မတ်မရှိတဲ့ညီကိုမောင်ကအားလုံးရောက်ချင်းစီတိုင်း ਨੇ တွေ့ရတာအထူးပဲဝမ်းသာပါတယ်။เนาะကျွန်တော်နာမည်ကတော့เนาะဒီအလူလူတိုင်းခေါ်လို့ကောင်းတဲ့နာမည်ကတော့ဆရာပောင်ရွှေလို့ခေါ်ကြပါတယ်။ဆရာဇိုင်းမောင်ရွှေအဟမ်းเนาะပြည့်ပြည့်စုံအောင်ခေါ်မယ်ဆိုရင်တော့အဲဒါမှမဟုတ်ဒီဟိုပါပါတယ်ဆိုရင်အလွယ်တကူနဲ့ခေါ်မယ်ဆိုရင်တော့ဆရာမောင်ရွှေလို့ခေါ်ပါတယ်လို့เนาะကျွန်တော်ကက အာပြောကြလို့ပဲမလေးရှားမှနေတယ်ဒီရောမစီမှအမှုတော်ဆောင်တယောက်ဖြစ်ပါတယ်အခုအခုလိုမျိုးပေါ့နော်ကျွန်တော်တို့ရဲ့ဝိညာဉ်ဖခင်ဖြစ်တဲ့ဆရာယောရှုအေးဆရာဗဆာရာဆရာဆော်လင်းအောင်လိုမာဆာအတင်းတော်မှာရှိတဲ့ကောင်းဆောင်တွေအားလုံးကိုအထူးပဲခြေစူးခြေစူးတင်ပါတယ်ကျွန်တော်တို့ဒီလိုမျိုးနှုတ်ကပတ်တော်ဝေငှခွင့်ပေးတဲ့နော်ဒီကျွန်တော်တို့ရဲ့ကောင်းဆောင်ပေါ်မှာဖျားခြင်းအထူးကောင်းကြီးပေးပါစေလို့ကျွန်တော်အရင်ဆုံးခြေစူးတင်စကားပြောရင်လည်းပြောပြချင်ပါတယ် နော်ဒီမှာရှိတဲ့ညီကိုမောင်တွေမှာဒီညမှာအထူးကောင်းကြီးရမယ်လို့ယုံကြည်တယ်ဟာလေလုယ။အားရံပဲစိတ်လုံရှားတဲ့အတကယ်ပဲဖခရဲ့အတန်တွေဖခရဲ့စကားပြောခြင်းတွေကျွန်တော်တို့ကြားမှဖြစ်တယ်နှုတ်ကပတ်တော်အဖြစ်ဟာလေလုယ။ဟာလေလုယကျွန်တော်ဒီခနာဆက်ကတ်ခြင်း ਨੇ နှုတ်ကပတ်တော်မတော်ခင်မှာခနာတောင်းခြင်း ਨੇ ဟာလေလုယဟာလေလုယဟာလေလုယဘုရားသခင်ကိုတော်ယေရှုတင်ပါတယ်ဒီညနှုတ်ကပတ်တော်အတွက်ကိုတော်ယေရှုတော်ကိုကြည်ညိုပါတယ်ကိုယ်ရနှုတ်ကပတ်တော်ဟာအသက်ရှင်တဲ့နှုတ်ကပတ်တော်ဖြစ်တော်ကြောက် လူတ <rul> ို့ရဲ့နှလုံးသားကိုပြောင်းလဲစေတယ်ကြမ်းမာစေတယ်လွမြောက်စေတယ်အောင်မြင်စေတယ်ဒီနေ့နှုတ်ကပတ်တော် ApiException ရောက်ချင်းစီတိုင်းမှာလွမြောက်ခြင်းကိုခံစားပွဲရလို့ဆူတောင်းပါတယ်ဖခင်ကောင်းကြီးမင်္ဂလာရှင်ကိုတို့ရဲ့စကားပြောခြင်းကိုခံစားပွဲရလို့ဆူတောင်းပါတယ်ယခင်ဒါရင်နှုတ်ရှပါစကိုကိုရောပိတ်တည်တဲ့ကိုရောအုံပြုတော်မူပါကိုရောပြောစေလို့တဲ့နှုတ်ကပတ်တော်တည်မြာမှာကိုရောစေလွတ်ပါခြင်းကြောင့်ဆူတောင်းပါတယ်ကိုရောယေရှုဖခင်နာမှာလည်းဆူတောင်းပါတယ်ဖခင် อาเมนอาเมนฮาเลลูยาฮาเลลูยาอาเมนฮาเลลูยาฮาเลลูยาကျွန်တော်ဒီညမှာနှုတ်ကပတ်တော်เนาะဒီမှာရှိတဲ့ညီကိုမတို့မှာအားလုံးကတော့နှုတ်ကပတ်တော်နဲ့အရင်ယဉ်သိတယ်လို့ကျွန်တော်ကမြင်ရတယ်ဘာလို့လဲစေအပတ်တိုင်းကျွန်တော်တို့ဝိညာဉ်ဖတ်ခင်ပြည့်တဲ့ဆရာဂျော့ဂျွာကြီး Zoom မှာအမြဲတမ်းကျွန်တော်တို့နဲ့အမြဲတမ်းတွေ့နေကြတာဗောနော်ကျွန်တော်လည်းအမြဲတမ်းပါတယ်ဒီမှာရှိတဲ့သူတွေလည်းเนาะအမြဲတမ်းပါဝင်နေတာကိုတွေ့ရတဲ့အခါမှာဩဒီမှာရှိတဲ့ညီကိုမတို့မှာကတော့အားလုံး တန်ရှင်းတော်ဝိညာဉ်တော်နဲ့ပြွာပြီးနှုတ်ကပတ်တော်နဲ့ပြွာတဲ့သူတွေနှုတ်ကပတ်တော်နဲ့သွားနေတဲ့သူတွေဆိုတာကိုကျွန်တော်မြင်ရတာဖြစ်ပါတယ်ဟာလေလုယာเนาะကျွန်တော်ဒီညမှာလည်းနှုတ်ကပတ်တော်နည်းငယ်ကိုဝေဝေငှားသွားခြင်းပါတယ်အာကောင်းဆင်ကတော့ကျွန်တော်ဒီလိုဖေးထားပါတယ်ယေနိကျောင်းဝင်ခြင်း၌တိတော်သာရဖရာဒါကဒီညမှာကျွန်တော်တို့ဆွေးနွေးသွားမယ်ကောင်းဆင်ဖြစ်ပါတယ်ဒါပါလေဆိုရင်ယေနိကျောင်းဝင်ခြင်းထဲမှာဖရာတခင်ကိုတိတံနေ มีได้ยูโยตุนยาเปาะลูกอ๋อဒီတိုင်းဟိုจ้าဘုနာဝာเนี่ยเนาะဒီရိုးရိုးတိတာเนี่ยမတူတော့ဘူးဖြစ်တယ်ဘုရားတစ်ခ ình เนี่ยယင်းနှီးပြီးတော့มาတကယ်ဘုရားတစ်ခ ình เนี่ยတွေးတွေးတဲ့အတက်တာကလုံးဝမတူတော့ဘူးဖြစ်တယ်ဘုရားကိုမြင်တဲ့အမြင်လည်းမတူတော့ဘူးဘုရားကိုဘုရားပါတတ်နိုင်လေဘုရားဘယ်လောက်ကြီးတယ်ဆိုတာလည်းမြင်တဲ့အမြင်မတူတော့ဘူးဖြစ်တယ်အဲကြောင့်ဘုရားဘယ်လောက်ကြီးလေဘုရားဘယ်သူလဲဆိုတာကျွန်တော်တို့တိတဲ့အခါမှာ အဲ့ဒီချိန်တည်းချင်းကျွန်တော်တို့ဘုရားအသက်တာထဲမှာ။ဘာဖြစ်သွားလဲဆိုရင်အသက်ရှင်မှုတွေလည်းမတူတော့ဘူးဖြစ်တယ်။အာလလုယ။ဒါကြောင့်ကျွန်တော်တို့ကတစ်ခါတည်းလေးပါမြင်လဲဆိုရင်ခရီးနဲ့မတွေးတဲ့အခါမှာပြည့်တနာတွေ ਨੇ ဘယ်တိုင်အောင်တွေးတယ်လीနော်။ပြည့်တနာ ਨੇ တွေးလိုက်၊ယောဂာ ਨੇ တွေးလိုက်၊ဒီအခက်ခဲတွေ ਨੇ တွေးလိုက်၊ဟွာ ਨੇ တွေးလိုက်၊တီယာ ਨੇ တွေးလိုက်။ပြည့်တနာတွေတွေးတာများလာတော့ကျွန်တော်တို့အသက်တာထဲမှာခရီးဘုလိုမျိုးလဲဆိုရင်ခရီးကတီတီလေးပါပဲ။ နော်ဖုရားကရမ်းသေးတာကိုမြင်ရ။ဒါကြောင့်အာသုတ္တံခံရင်တောင်မှနာစီးချောင်းဆိုရင်သုမတောင်းချေအာသုတ္တံမခံချင်ဘူး။အော်ဖုရားဒါကရိုးရိုးပဲ။ပြန်ပြောင်းပါပါဖုရားပျောက်ပျောက်ကင်းပြီးမဟုတ်ပါဘူး။နော်ပြီးရင်ယောဂအနေနဲ့ကြီးလာပြီဆိုရင်လေဖုရားတတ်နိုင်မှာမဟုတ်ဘူး။ကျွန်တော်တို့ကပါလေမယုံကြည်နိုင်ဘူး။ဒါပေမဲ့ကျွန်တော်တို့တီးတရမာကဘာလဲဆိုရင်ဖုရားတခင်တဲ့အရာခတ်ဖုရားတခင်ကအရာခတ်သိမ့်တဲ့ကြီးတဲ့ဖုရားဖြစ်တဲ့ ယောဂအရာခတ်တဲ့ယောဂရှိရမ iate ကြီးမြတ်တဲ့ဖရာဖြစ်တယ်ပြက်တနာပေါင်းများစွာပြက်တနာရှိရမ iate ကြီးမြတ်တဲ့ဖရာဖြစ်တယ်ဟာလေလုယဘာဖြစ်လို့ကျွန်တော်တို့ကဖရာအသေးတလို့လိုပါလို့နဲ့အမြင်ရတာလေးဆိုရင်ပြက်တနာနဲ့တွေးတာများလို့ဖြစ်တယ်ဒါကြောင့်ဒီနေ့ကနေစပြီးတော့မှကျွန်တော်တို့ကဖရာနဲ့တွေးဖို့ရံအတွက်ဖရာနဲ့ရင်းနှီးဖို့ရံအတွက်ဖရာစီကိုကျွန်တော်တို့ကဖရာကိုကျွန်တော်တို့ပူဇော်အားမှာဖြစ်တယ်ဟာလေလုယအာမင်းကျွန်တော်နဲ့သူနှုတ်ကပတ်တော်ကိုအတူတူပါဖတ်ရအောင်သွမ့်မြောင်ရံချန်ခန်းကြီး 33အငယ်71မ응ှာအာခါချင응်နေသွားမ응ြောက်ရာကြံခန်းကြီး33အငယ်71မှာဟာလေလုယရှိခါလာပါယရှိခိဟာလေလုယသွားမြောက်ရာကြံခန်းကြီး33အငယ်71မှာအားလုံးတွေးမယ်ဆိုရင်ကျွန်တော်နဲ့အတူဖတ်ရအောင် OK အားလုံး ਆ တွေးပြီသူတို့ကဖတ်ရအောင်တေးနေ3သာရတ်ဖရာတိ အသွေကံပုန်းချင်းကိုနှုတ်ဆက်သည့်နီးသူမောရှိနှင့်မြ ැන ချင်းဆိုင်၍နှုတ်ဆက်တော်မူ၏မောရှိသည်တဲတတ်သေးတော့ပြန်ဝင်တော်အခါဒူဤလက်ထောင်နုံဤတယောရှုမီယောရှုမီတော်လူ့ရင်းသည့်တဲတော်မှမထွက်ပြန်သည့်အီဟာလေလုယာဒီညမှာကျွန်တော်ဘာတွေ့ရလဲဆိုရင်မောရှိနှင့်ယောရှုက ဖုရားတိခင်ကို၉ကိုကိုယ်ဘယ်ထဲမှာ၉ကိုကိုယ်လေဆိုရင်တဲတော်ထဲမှာ၉ကိုကိုယ်အဲ့ဒီခက်မှာကျွန်တော်တို့ကအခုလိုဇွန်လဲမရှိဘူးအခုလိုမျိုးနော်ဖေ့စ်ဘွတ် లై လည်းမရှိဘူးနော်သူတို့ကတဲတော်မောရှိဆောက်ထားတဲ့တဲတော်မှာဖုရားတိခင်ကို၉ကိုကိုယ်ကြအဲ့ဒီတဲတော်ကဘယ်လိုမျိုးဖြစ်လာတယ်လေဆိုရင်မောရှိနဲ့ဖုရားနဲ့တွေ့ပြီးတော့မှမောဖုရားတိခင်ကမောရှိကိုတဲတော်ဆောက်ပြန်တော့မှသာအဲ့ဒီမောရှိဆောက်ထားတဲ့တဲတော်မောရှိအဖြစ်ဖြစ်လာတဲ့ မောရှိဆောက်ထားတဲ့တဲတော်ဖြစ်တယ်။အဲ့ဒီတဲတော်မှာမောရှိရာကိုကိုယ်လေးရှိတယ်။မောရှိနဲ့အတူတူလည်းကိုကိုယ်လေးဆိုရင်ယောရှုနှုန်ဣတာယောရှုကလည်းကိုကိုယ်။ဒါပေမဲ့တေးရဲမှာဘာဖြစ်လဲဆိုရင်အဲ့ဒီတဲတော်မှာဖျားနဲ့ဖျားကိုကိုကိုယ်ရင်းနဲ့ယောရှုကဘသူနဲ့တွေ့လဲဆိုရင်သာဝရဖျားနဲ့တွေ့တယ်။မျက်မှောက်တော်ထဲမှာဟာအရန်ပျော်။အရန်ပျော်ပြီးတော့မှမောရှိတောင်မှ ဘာလို့ဆိုရင်ဖ یاء ကိုကိုယ် क्वे ပြီးတော့มาအဲ့ဒီနေရာมาဘာလို့ဆိုရင်ထပြီးတော့มาသူ့ရဲ့တဲသူ့ရဲ့အိမ်ကိုပြန်ပြန်သွားပြီအဲ့မှာပြန်သွားပြန်သွားတဲ့အချိန်မှာဘာလို့ဆိုရင်ဖ یاء တခင်เนี่ยတငယ်ချင်းမိษွေเนี่ยနှုတ်ဆက်တလို့မျိုးနှုတ်ဆက်ပြီးတော့มาမောရှိအရလေသူအခန်းကိုပြန်သွားတယ်ဒါပေမဲ့အာဩဆရာကောင်းတာကယောရှုကမောရှိနဲ့အတူကိုယ် क्वे ပြီးမြဲမောရှိပြန်သွားပြီးမြဲ तू อ่ะမပြန်သေးဘူးဘာဖြစ်လို့လဲ तू อ่ะရမ်းပြိုဟာလေလူးယ ရက်ပြောင်းပြီးတော့မှမျက်မောက်တော်ထက်မှရောက်နေအရောက်ကြီးဟာလေလုယားဟာလေလုယားမောရှေမောရှေကဖခင်နဲ့တွဲတယ်လို့ယောရှုကဖခင်နဲ့တွဲတဲ့အခါမှာသူကမထချင်းတော့မပြန်ချင်းတော့အချို့တော်သူတွေဒီโซမအများအမ်းတွဲတယ်ဆိုတာဒီ Facebook line မှာအများအမ်းတွဲတယ်ဆိုတာအလကားမဟုတ်ဘူးအဲ့ဒါဖခင်ရဲ့မျက်မောက်တော်ဖခင်နဲ့တွဲလို့ဖြစ်တယ်ဟာလေလုယားဒီနေရာမှာနေနေဖွဲ့စီအားကောင်းတယ်ဘာဖြစ်လို့လဲဖခင်ရဲ့မျက်မောက်တော်ရှိတယ် ဖုရားရဲ့အလိုလိုပဲ hallelujah အဲ့ဒီမောရှိရဲ့ဒီတဲတော်ကဘယ်လိုဖြစ်လာလဲဆိုပြရားကြီးစောက်ခိုင်းနေမောရှိနဲ့ဖုရားနဲ့ယဉ်နီကျောင်းဝင်ခြင်းတွေကပေါလာတဲ့စကားပြောလာတဲ့အဲ့ဒီတဲတော်ကပေါလာတယ်အဲ့မှာတို့ရောကူးပွဲကြတယ်အဲ့ဒီလိုပဲဒီမှာရှိတဲ့ညီကိုမောင်နှမများအခုရောက်နေတဲ့အင်းဒီ Facebook like ဒီ Zoom မှာပါဝင်နေတဲ့ညီကိုမောင်နှမအားလုံးဟာဒီပြစ်တဲ့ရှိတဲ့အတင်းတော်ကောင်းကြီးရှိတဲ့အတင်းတော် transitional window အလုတ်လုပ်တဲ့အတင်းတော့ zoom meeting ဟာအလကားပေါ်တာမဟုတ်ပါဘူးကျွန်တော်တို့ရဲ့ဝိညာဉ်ဖက်ခင်ကညပတ်များစွာဖရားနဲ့တွားလာခဲ့ကျွန်တော်တို့ဝိညာဉ်ဖက်ခင်ဝိညာဉ် meeting တွေကညပတ်များစွာဖရားနဲ့မဖူးတွေ့တွေ့တွေ့ခဲကြဖရားနဲ့တွားလာခဲ့ကြအဲ့ဒီဖရားနဲ့ယဉ်နီချောင်းဝင်ခြင်းအပြည့်အဲ့ဒီဖရားနဲ့တွားလာခြင်းအပြည့်ဒီလိုမျိုးဗိတ်တိတ်ရှိတဲ့ zoom meeting ဆိုတာပေါ်လာ hallelujah ကျွန်တော်တို့ရဲ့ဝိညာဉ်ဖက်ခင် အဖေဒီ Zoom meeting တွေ Facebook Live တွေအတင်းတော်တွေကြီးမာတဲ့အတင်းတော်တွေပေါ်လာတယ်။ဘယ်ကနေပေါ်လာလဲတဲတော်ကမောရှေအပြည့်ဖခင်ကပေါ်လာစီသလိုပဲဒီနေ့ဗိတိတ်ရှိတဲ့အတင်းတော်တွေဗိတိတ်ရှိတဲ့ meeting တွေဟာကျွန်တော်တို့ရဲ့ဝိညာဉ်ဖခင်ဖခင်ရဲ့လူတွေအားဖြင့်ပေါ်စီတယ် hallelujah ကျွန်တော်တို့ကယောရှုတွေဖြစ်တယ် hallelujah ဒီညမှာအပတ်တိုင်း နော်နေ့တိုင်းကျွန်တော်ကကိုးကွယ်တယ် hallelujah မောရှင်တဲ့အတူကျွန်တော်တို့ရဲ့ဝိညာဉ်ဖခင်တွေနဲ့အတူနှုတ်ကပါတော်ကိုခံယူတယ်ဘုရားအသံတွေကိုနားထောင်တယ်ကျွန်တော်ကကိုးကွယ်ကြတယ်ဒါပေမဲ့အစီအစဉ်ကတော့ပြီးသွားပြီခဏနေလဲအစီအစဉ်ပြီးသွားနော်အာတင်ညာလုံးတော့မဟုတ်ပါနော်ခဏနေလဲအစီအစဉ်ပြီးသွားမယ်တပတ်ပိတပတ်အစီအစဉ်ကပြီးသွားတယ်အချိန်ပြည့်တာနဲ့အစီအစဉ်ကပြီးသွားပြီဒါပေမဲ့ကျွန်တော်တို့ရဲ့ခံစားချက်မှာကျွန်တော်တို့ရဲ့ feeling အแทမှာ ပကခစာတ်ခာတပက်အာသမာြသာနခခသက်အတာလ်သကကခန်သုပနသခသ်တတခတခတ်အတတတတခတာလတခသမသာပြသာတ်သတ်တတတ်ကြတ်လတန်ကတုပ။ ဟုတ် zoom နဲ့ဒီမှာဟော Facebook live မှာပြန်ကြည့်နေရင်းနဲ့ဟောအနာရောဂါကြားမှာသွားပြန်ပြီ hallelujah ဟောတရားကကြားမှာသွားပြန်ပြီဒီတရားကကောင်းကြည့်ခံစားနေရပြတ်နောက်ဘတ်တော့ဒီတရားဟောချက်ကိုကြည့်နေရင်းနဲ့ဖဆန်တွေတိုးပွားလာတာကိုကျွန်တော်တို့အတင်းအတင်းတည်တဲ့ခံချက်တွေကြားရဒီနေရာတွေကဗားလေးဆိုအစီစဉ်ပြီးတော့ပြီးသွားပြီမြန်မာတို့အမြတ်မောက်တော့နေရာရှိနေသေးပဲ hallelujah အလုံးလုံးရင်းလည်းဒီမြတ်မောက်တော့ပဲအပြင်သွားရင်းလည်းဒီမြတ်မောက်တော့ပဲ ゾミディヤネトウェレဒီမြတ်တော်ပဲ हालेलुया အာမင် हालेलुया ကျွန်တော်ဖီးယားတိခင်ကိုအရန်ကျေးဇူးတင်တယ်ဘာပြောလို့လဲကျွန်တော်အခြေရတဲ့ဝိညာဉ်မိခင်ဝိညာဉ်ဖခင်တွေရဲ့ဗိတ်တိတ်အောက်မှာအစီခံခွင့်ရတယ်အဲ့ဒီဝိညာဉ်ဖခင်တွေရဲ့အောက်မှာနာနာခံခွင့်ရတယ်အမှုဆောင်ခွင့်ရ हालेलुया ဒီညလည်းကျွန်တော်တို့ဝိညာဉ်ဖခင်တွေဖြစ်တဲ့ဆရာဂျော်ရှွာအေတို့ဆရာဆော်လင်အောင်တို့ဆရာမာရီရေနိုဆရာမတ်ဆာရာအေတို့ရဲ့ ဝိတေးအောက်ကနေကျွန်တော်နှုတ်ကပတ်တော်ဝေငတ်နေတာပါ။ဟာလေလုယ။ဟာလေလုယ။ရှာခလာပါရရှီခ။ဟာလေလုယ။ဟာလေလုယ။ဒါကြောင့်မော့အဲ့ဒီဟိုပါလေဆိုရင်ယောရှုကဖခင်နဲ့တွေ့တဲ့အခါမှာကျွန်တော်တို့လူပဲမခွာရှင်တော့ဘူး dual ចံခဲ့တယ်။မပြန်တော့ဖခင်နဲ့အရင်ဖခင်နဲ့ယဉ်သိသွားတယ်ဖခင်နဲ့တိတယ်။ဖခင်ဖခင်နဲ့တကယ်တွေ့တော့တဲ့အခါမှာသူ့ဘဝမှာအပြောင်းလဲတွေဖြစ်လာတယ်။အနာဂတ်မှာ ခန္ဓာဗီတဲ့ကိုဝင်ရဖို့ဝင်စားဖို့ရံတွေဖြစ်လာတယ်။အူးဆောင်မဲ့သူဖြစ်လာ။ဘယ်ကနေစလဲဆိုခရီးနဲ့ယဉ်ကြီးကြောင်းဝင်ခြင်းနဲ့ကနေစတယ်။အာလလူးယာယောရှုတို့မျိုးဆက်ကကြွယ်ဝတဲ့ခန္ဓာဗီခဲကိုဝင်ရတယ်။ပေါေါများကြွယ်ဝတဲ့စီးစဉ်အုပ်စာကြွယ်ဝတဲ့ဗီတဲ့ကိုဝင်ရတယ်။ဒီနေ့ဒီမှာရှိတဲ့ညီကိုမောင်တို့ကဒီဇုန်မီဒီမှာပါဝင်နေရင်းနဲ့ဒီအစီအစဉ်မှာဒီတရားဟောတဲ့နေရာမှာပါဝင်နေရင်းနဲ့မိတ်ဆွေညီကိုမောင်တို့မှာ တရေကြရင်ဝတ်ပြောတော်ပြီကိုဗျားရခင်ပူဆောင်းလိုက်လေ။ဟာလေလူး။ဝတ်ပြောတော်ပြီမှာဗျားရခင်ထားလိုက်မယ်။ခန္ဓာံပြည်ထဲကိုပူဆောင်းလိုက်လေ။ဟာလေလူး။ကျွန်တော်တို့ခွန်အားနဲ့မဟုတ်ဘူး။ကျွန်တော်တို့ရဲ့အရေးချင်းကြောင့်မဟုတ်ဘူး။ကျွန်တော်တို့ကတခါတည်းစဉ်းစားမိမယ်။အာငါအရေးချင်းလည်းမရှိပါဘူး။ဒီစည်းပွားဒီကုမ္ပဏီကြီးကိုဥဆောင်ခွင့်ရတယ်လေ။ငါမှဒီလောက်အရေးချင်းဘွယ်လည်းမရပါဘူး။ဖျားရခင်ဒီလောက်ကျွန်တော်ကိုပိတ်တဲ့အတုံးပြိုးရအောင် ပါရည်ချင်းမရှိဘူးဒါပေမဲ့ကျွန်တော်တို့မတိတာကပါလေစေဒီစုံမိတီမှာဘုရားနဲ့တွေ့ခဲ့တာ हालेलुया ဒီနေရာမှာဘုရားနဲ့အင်ကောင်တာဖြစ်ခဲ့တာ हालेलुया ဘုရားနဲ့နဖူးတွေ့ဒူးတွေ့ဖြစ်ခဲ့တာတွေ့ခဲ့တာ हालेलुया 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 မကြက်ခိနိမ့်နေနေဆိုရင်တရင်ကောင်းနေကြတော့ဘုရားတရားကကုမ္ပဏီထောင်းပြန်ပြီဒီတရားကအောင်မြင်ပြန်ပြီဟာဟိုတရားကဟိုကဘာပတ်ပြီးမှတရားဟောပြန်ပြီဟိုတရားကနိမိတ်လက္ခဏာလုပ်ပြန်ပြီ हालेलुया အဲ့ဒီလူတွေကဒီနေ့ဝိညာဉ်ဖတ်ကျွန်တော်တို့ရဲ့ဝိညာဉ်ဖတ်ခင်တွေနဲ့အတူဘုရားရဲ့မျက်နာကိုဖြာတဲ့သူတွေဖြစ်နေတယ်။ဟာလေလုယ။ဟာလေလုယ။မေးရတာမလို့အဲ့ဒါဒီဇွန်အတူတွေပဲဖြစ်မှာ။ဟာလေလုယ။ဒီ Facebook Like အတူတွေပဲဖြစ်မှာ။ဟာလေလုယ။ဟာလေလုယ။အာမင်။အာမင်။ဟာလေလုယ။ယောရှုကအဲ့လိုမျိုးဘုရားနဲ့တွေ့ပေမဲ့သူ့အတ္တတာမှာပါရှိနေနေဘုရားအတန်ကိုလဲအာကြားတတ်ပြီးဘုရားနဲ့လဲယင်းနေပြီးအာ အဲ့ဒီတော့ကိုယ့်ဟာကိုယ်ပဲလှုပ်တော့မယ်ကိုယ့်ဟာကိုယ်ပဲသွားတော့မယ်သူမလှုပ်ဘူးသူဘာလှုပ်လဲစေမောရှိရဲ့စကားကိုနားထောင်တယ်အာလလူးယာမောရှိရဲ့အောက်မှာဝန်ခံပြီးတော့မှဆက်ကတ်မောရှိနောက်ကိုအဆုံးတိုင်အောင်လိုက်အာမင်အာလလူးယာအာလလူးယာကျွန်တော်ချမ်းသာယောရှုမဆာခန်းကြီးတစ်ကိုကျွန်တော်ခနာတော့ဖ ాయ အောင်ယောရှုမဆာခန်းကြီးတစ်အာလလူး โยชูมัสซาคันจ like ิเตอิงเกคุหนิกก็นี่ซาบิโรมาファヤอ๋อโยชูมัสซาคันจิเตอิงเกคุหนิกก็นี่ซาบิファヤตุยเมสืยิงอะตูรวาファヤอ๋อเคโตอพื่ย่วยงาอีจุมมอชีมาทาดอเตย่าอะตัยจีนมีหุซ้องหยอกจีนกาอาอยู่่วยอลุนเยยิงอลุนเยยิงจีนชีลอจานซีเลตะมะโตไนอ้องมีอะจองโท သောတရားလမ်းတော့လိုက်လောလက်ရပဲလက်ဝဲပဲမလွဲနေသောပညတ်တိချမ်းသာ၌ရေးသားတမယအတိုင်းကျင်းမီဟုစောင်းလျှောက်ချင်းအလုံးကချမ်းသာကိုမဖတ်မရုတ်ပဲမနေမင်းညမပြတ်ချိန်စုဖတ်ရရမြေတို့ပြုလင်တင်းဒီအကြံသမရောက်၍အောင်မြင်လိမ့်မည်ဟာလေလုယဟာလေလုယဒီယောရှုကမောရှိရဲ့သူ့ရဲ့ဝိညာဉ်ဖတ်က Yes ကဘုဘလောက်နားထောင်ဝိညာဉ်ဖခင်နောက်ကိုဘလောက်ထိလိုက်လဲမောရှိမရှိတော့တဲ့နောက်မှာတောင်မှတရားဒေကံကပြောလိမ့်စုဒီမှာငါငါအစ်ချုံမောရှိမှာထားတော့တရားအတိုင်းခြင်းရမယ်ဗါလေမောရှိစီရင်ရေးထားတယ်မြတ်မောရှိမှာထားတဲ့အတိုင်းပဲသွားဟာလေလူးတူအကြံနဲ့သူ့ရဲ့အတွေးခေါ်နဲ့သူ့ရဲ့အမြင်နဲ့သွားဗါဖြစ်လေမောရှိမှာထားတဲ့အတိုင်းသွားမယ်အဲ့လိုမျိုးသွားတယ်ဆိုရင် ဘာဖြစ်မလဲဆိုရင်အကျ ण, ံစီလေးတမရအတော့နိုင်အောင်မြင်မယ်ယောရှုကဘာဖြစ်လို့အောင်မြင်တာလဲယောရှုကဘာဖြစ်လို့ခံတမ်းပြီတဲကိုဝင်ရတာလဲသူရဲ့ခွန်အားနဲ့မဟုတ်ဘူးသူရဲ့အကျံစီနဲ့မဟုတ်ဘူးမောရှိစီရင်ရေးထားတဲ့မောရှိမှာထားတဲ့စကားအတိုင်းသူအသက်ရှင်ခဲ့လို့ဖြစ်ဟာလေလုယာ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 အဲ့ဒီမောရှိမှာထားတဲ့စကား အဲ့ဒီမ well. yes. ောရှိဒီလိုနေဒီလိုထိုင်ဒီလိုလိုဝမယ်ဒီလိုပြားနဲ့သွားမယ်ဒီလိုသွားမယ်ဒီလိုအသက်ရှင်ရမယ်အမျိုးဆုံးအကုန်လုံးကိုမောရှိရရေးထားတယ်မောရှိရမှာထားယောရှုကအဲ့ဒီတိုင်းအသက်ရှင်ရအဲ့ဒီတိုင်းအသက်ရှင်တဲ့အခါမှာတေရက်ကြတော့သူကပါဖြစ်เลยစီခန္ဓာကိုယ်တွေထွက်ပြန်တဲ့ဖြစ်သွားတယ်ဟာလေလုယာဟာလေလုယာတေရက်မဟုတ်ဘူးနေရက်မဟုတ်ဘူးခန္ဓာမဟုတ်ဘူးတစ်ခါနခါမဟုတ်နေညမပြ ਜੀ ਸ਼ੂ ပြ de worries, ini, ီ care, းတ uh, ah ေ uh, ာ့ ਮਾ ਫਾਇਆ ਮੇ ਹਾਲੇਲੂਇਆ ਤਾਂ ਜੋ ਦੀ ਮਾ ਸੀ ਲੈ ညီ ਕੋ ਮ ောင် ਦੀ ਜਨਨਰੋ ਆ ਯੋਸ਼ੂ မျ uh. ို im, းဆက် ਧੀ ਫਿਟ ਅਨਾਕ ਮਾ ਆਉ ਮੀਨ ਨੇ မျိုးဆက် ਧੀ ਫਿਟ ਹਾਲੇਲੂਇਆ ਭਿਆਰਿਕੀ ਜੀਜੀ ਮਾ ਮਾ ਵੇਟੇ ਅਤੋਮਪੂ ਮੇ မျိုးဆက် ਧੀ ਫਿਟ ਲੈ ਮੇ ਅਯੇ ਜੀਦਾ ਹਾਲੇਲੂਇਆ ਮੋ ਸ਼ੀ ਸਗਾ ਰੋ ਨਾ ਧਾਮੋ ਹਾਲੇਲੂਇਆ ਭਿਆਰਿਕੀ ਕਾ ਯੋਸ਼ੂ ਕੋ ਨਾ ਬੋੜੇ ਅਤਾਈ ਮੇ ਤਵਾ ਮੇ ਐਲੋ ਮੋ ਬੋੜੇ နာချုံမရှိမာထားတဲ့အတိုင်းလုပ်ရမယ်ကျင်းရမ할렐루ယာဒီနေ့ဖိယားတကင်ကကျွန်တော်တို့ကိုဝိညာဉ်ဖတ်ခင်တွေပေါ်စေတယ်ဝိညာဉ်မိခင်တွေပေါ်စေတယ်ဆိုတာပါလေစိအဲ့ဒီဝိညာဉ်မိခင်ဝိညာဉ်ဖတ်ခင်တို့ရဲ့စကားကိုနားထောင်ပြီးတော့မှကျွန်တော်တို့အသက်ရှင်ပြိုးရံအတွက်ဖြစ်할렐루ယာအချို့ကတချို့လူတွေကဗိတ်တိတ်ရတယ်ဗိတ်တိတ်ရတယ်အရေးချင်းရှိလာတဲ့ဖိယားတုံးလာတဲ့ဝိညာဉ်ဖတ်ခင်နဲ့အဆက်တွေမလုပ်တော့ဒါပါလေစိ အောင်မြင်တဲ့ယောရှုယောဇမကြီးမားတဲ့အောင်မြင်မှုကိုရနိုင်မှာမဟုတ်ဘူးဖြစ်တယ်ဒါပေမဲ့ယောရှုလိုပဲဝိညာဉ်ဖတ်ကြည့်ဒီကာလမှာဘလိုတက်ရှင်ရမလဲဒီကာလမှာနှုတ်ကပတ်တော့ဘလိုခံယူရမလဲဒီကာလမှာဘာလုပ်ရမလဲဟာလေလုယာနမိတ်လိုက်ခနာလုပ်ရမဲဆိုရင်နမိတ်လိုက်ခနာလုပ်မယ်ဟာလေလုယာအနာငြင်းချင်းလုပ်ရမဲဆိုရင်အနာငြင်းချင်းလုပ်ဒီကာလမှာပူစုတောင်းရမဲဆိုရင်ပူစုတောင်းရကျွန်တော်တို့ရဲ့လောက်ဆောင်သမီးအားလုံးဒီဘာဖြစ်ရမလဲဆိုရင် ဖျားတစ်ခင် breathing အထုံပြထားတဲ့ဖျားတစ်ခင်ပြင်ဆင်ထားပေးတဲ့ကျွန်တော်ရဲ့ဝိညာဉ်မိခင်ဝိညာဉ်ဖခင်ရဲ့ညွန်ကြားမှုအောက်မှာအမှုဆောင်ရမှာဖြစ်တယ်ဟာလေလုယာအဲလိုဆိုရင်ယောရှုကလည်းအကြံထမ်းမြောက်၍အောင်းမြင်လိုက်ပြီဟာလေလုယာကြီးမားတဲ့တတိုင်းကြီးကိုပျို့သွားစေတာကအလကားမဟုတ်ဘူးယောရှုကအကြံထမ်းမြောက်သွားတာဟာလေလုယာအကြံထမ်းမြောက်လို့ဒီ ပေါ်များချွေွားတဲ့ကြီးကိုဝင်စားခွင့်ရတယ်။ဒီနေ့ကျွန်တော်တို့ရဲ့အရေးချင်းနဲ့အောင်မြင်မှာမဟုတ်ဘူး။ကျွန်တော်တို့ရဲ့အသွေးခွန်နဲ့အောင်မြင်မှာမဟုတ်ဘူး။ကျွန်တော်တို့ရဲ့ကြိုးစားမှုနဲ့ကျွန်တော်တို့ရဲ့ဉာဏ်ပညာနဲ့အောင်မြင်မှာမဟုတ်ဘူး။ hallelujah ။ထာဝရဘုရားကနေလာတော့ဉာဏ်ပညာနဲ့အောင်မြင်မှာဖြစ်တယ်။ဘုရားသခင်ကကျွန်တော်တို့ကိုအထုံးပြုတဲ့ခါမှာကျွန်တော်တို့ဘွယ်ပနယောက်ရဲ့ဘွယ်ပနလုံးရရလေဆိုတာဘုရားကကြည့်မှာမဟုတ်ဘူး။ hallelujah ။ငားရဲ့စကားကိုဘလောက်နာထောင်တယ်။ငားကျုံမောရှိရဲ့စကားကိုဘလောက်နာထောင်တယ်။ အဲ S <S na, ino, ino, en, ့ဒီပုံမှာဘုရားသခင်ကကျွန်တော်တို့ကိုယောရှုမျိုးဆက်အနေနဲ့အသုံးပြုမှဖြစ်နေတယ်။အာလူးယာ။အာလူးယာ။ကျွန်တော်အခုအမှုတော်ဆောင်တဲ့ခါမှာအမှုတော်ဆောင်တဲ့ခါမှာအမှုတော်ထဲမှာသွားလာတဲ့ခါကျွန်တော်အယည်ချင်းဘာမှမပ။ကျွန်တော်ဉာဏ်ပညာဘာမှမပ။ကျွန်တော်ရဲ့ဝိညာဉ်ဖတ်ခဲ့လေညွန်ကြားတဲ့အတိုင်းစိုးစားပြီးလုပ်တယ်။အဲ့ဒီပုံမှာဘိတ်တိလည်းပါတယ်။အာလူးယာ။အဲ့ဒီပုံမှာအောင်မြင်မှုလည်းပါတယ်။အာလူးယာ။အာလူးယာ။ရှားခလာပါရဲ့။ hallelujah hallelujah ဒါကြောင့်ကျွန်တော်တို့ကမလိုရမလဲဖိအားတခေခံထားတဲ့ကောင်းဆောင်လေး yeska ကိုနားထောင်ရမယ်ဒီကလားဆိုရင်ဘသူအကြញ្ញံလိုအပ်တာအများကြီးပဲစီးပွားရေးသမားတွေလည်းအကြံဉာဏ်လိုရတယ်အမှုတော်ဆောင်တဲ့သူတွေလည်းအကြံဉာဏ်လိုရတယ်ကျွန်တော်တို့ကဘသူကိုအကြံဉာဏ်တောင်းမလဲတိုင်းရှင်တော်ဝိညာဉ်တော်နဲ့ပြည့်ဝရဲကျွန်တော်တို့ရဲ့ဝိညာဉ်မိခင်ဝိညာဉ်ဖခင်တွေရှိတယ်သူတို့ရှိမှအကြံတောင်းအကြံဉာဏ်တောင်းရမယ်သူတို့ရဲ့ lambda တုံတယ်မှုအောက်ကနေတွားရင်ကျွန်တော်တို့ဒီကာလမှာမကြခင်အောင်မြင်တဲ့သူတွေဖြစ်လာနိုင်မယ် hallelujah ခောင်းပါတဲ့ကာလမှာကြမ်းကြမ်းခိုင်ခိုင်လိမ့်မယ် hallelujah ကြမ်းကြမ်းခိုင်ခမ်းပြီးတော့မှအသက်ရှင်ရလိမ့်မယ် hallelujah ကျွန်တော်တို့ဆက်လက်ပြီးတော့မှအာယောရှုမတ်စာခန်းကြီး30ကိုဖတ်ခြင်းနဲ့ hallelujah ယောရှုမတ်စာခန်းကြီး30ခန်းကြီး30 ငယ်ပラーကိုဖတ်မယ်ဆိုရင်ငယ်ငယ်စက်နှစ်ကိုဖတ်ရငယ်စက်နှစ်ခန်းကြီးတဆယ်ငယ်စက်နှစ်ကိုကျွန်တော်တို့အတူတူပဲဖတ်ရအောင်သို့တော့အမောရီလူတို့ကိုအိထရီလာအမျိုးတို့၌အတ္တမှုတော်နေမှ နေမှာယောရှုတီသာရဖျားကိုစုတောင်းပြီလင်။အိုးနေတင်းဒီဂီးပောင်ညို့လိုက်၎င်း။အိုလာတင်းဒီအာရန်လုံးကျိုင်းလိုက်၎င်းငိန်ဝှဆွာနေလို့ဟု။ဣတရေလအမျိုးသားတို့ရှီးတွင်မုဆူဒီအတိုင်းဣတရေလလူတို့ဒီယန်သူတို့အားအပြစ်ဒံမဖေးမီတိုင်အောင်နေဒီငိန်ဝှဆွာနေ၍လာတီလေလာတီယတ်နေလေဣဟာလေလုယာ မောရှိယအော်ယောရှုကဘာဘာဖြစ်လဲတည့်ရကြတော့သူကယန်သူကိုတိုက်တိုက်ပွဲဝင်တဲ့အခါမှာစစ်တိုက်တဲ့အခါမှာဘာဖြစ်လဲဆိုယောရှုကဖះနေလဲတွေ့ခဲ့တယ်။မောရှိနဲ့မောရှိစကားကိုလည်းနားထောင်မောရှိစကားအတိုင်းတွေ့လို့ပဲဟာလေလုယာတည့်ရကြတော့ဖះထခင်ကဒီအာမောရိလူတွေကို ဒီဒီလ่านလူလူရဲ့လက်ထိတ်ကိုအတ်ဘာဖြစ်လဲလုတ်ကြံရမယ်သူတို့ကိုအပြက်ရှိဟာလေလုယာစစ်တိုက်ဘုရားသခင်ကတို့လဲထိတ်ကိုအတ်ဖြစ်ချင်တော့ဘာဖြစ်လဲနေရဝင်နာနေနောက်တည့်ရကိုခုခဏနေပြဒါပေမဲ့ယောရှုကမပါလို့လေစိုးယောရှုကဘုရားကိုယဉ်နိတာဖြစ်တဲ့အတွက်ဘုရားသခင် ਨੇ တွာလာတာဖြစ်တဲ့အတွက် ပါစုတောင်းနေစေဖခင်တခင်ကိုစုတောင်းနေအဲ့ဒီနေနေလက်ကိုယက်ဖွေးရန်လွယ်စုတောင်းနေနေမဝင်ဖွေးရန်လွယ်အမိန့်မေး။ဟာလေလုယ။တကယ်တော့နေရဝင်ရတာမဟုတ်။ကဘာလှက်။စုတောင်းရမယ်ဆိုရင်ကဘာငိမ့်အောင်ကဘာကိုယက်အောင်စုတောင်းရမယ်။ဒါဗိမဲ့ယောရှုစုတောင်းလိုက်တာဘယ်လိုတောင်းလဲနေကိုယက်ပေးပါ။ဒါမဲ့နေယက်လာဆိုရင်နေယက်တယ်။ဒါကြောင့်အရေးကြီးတာကကျွန်တော်တို့က ဤနေကိုယက်စေခြင်းတဲ့ယက်နိုင်တဲ့ဒီနေကိုယက်စေနိုင်တဲ့ဖရားဖြစ်တယ်ဆိုတာကိုကျွန်တော်ယုံဖို့လာလုယားယောရှုကဖရားနဲ့တွေ့တဲ့အခါမှာနေနဲ့လက်ကိုဖြန်းစေတဲ့ဖရားဖရားသခင်ကဖြန်းစေနိုင်တယ်ဖျက်ဆီးနိုင်တယ်အဲဒီအတွေ့ကြုံကိုသူရခဲ့တဲ့အတွေ့အကြုံသူကြုံလာတဲ့အခါမှာနေမဝင်ဘဲနဲ့အမင်းပေးတယ်ဒီအောင်ပွဲကဒီနေ့ပဲအောင်အောင်မြင်ခြင်း Hallelujah ဒီနေ့ပဲအောင်မြင်ခြင်းဒါပေမဲ့နေရဝင်တော့မယ်ဒါမဲ့သူသุตောင်းတဲ့ခါမှာဖျားရခင်ကယောရှုသุตောင်းတဲ့အတိုင်အောင်ပွဲခံရတဲ့အခွင့်ပြင်စင်ပေးတဲ့နေကိုလည်းရက်တဲ့လက်ကိုလည်းရက်စီတယ်ဒါပေကနေလာတယ်ရင်နီကျောင်းဝင်မှုထဲကနေနေကိုရက်စီတော့ဖျားဆိုတာကိုသူတိခဲတာဖြစ်တယ် Hallelujah မတိပဲနဲ့တော့စုမတောင်းအခုဒီဘာလဲဆိုရင်အနာရောဂါကိုငြိမ့်စေနိုင်တဲ့ဖះဆိုတာမသိရင်ဖះကိုစုတောင်းမှမဟုတ်ဘူးဟုတ်တယ်မလားကောင်းကြီးပေးနိုင်တဲ့ဖះဆိုတာကျွန်တော်တို့မသိရင်စုတောင်းမလားမတောင်းဘူးဒါပေမဲ့ယောရှုကနေကိုရက်စီလုအမင်းပေးကိုကလေးကနေဖះတစ်ခင်ကနေကိုရက်စီနိုင်တယ်ဆိုတာဖះနဲ့တွေ့တဲ့အခါမှာသူတဘောပေါက်သွားတယ်ဟာလေလုယာဒါကြောင့်ကျွန်တော်တို့ဟာဖះနဲ့ယဉ်ကြီးကျောင်းဝင်ဖို့ရံအတွက်အရေးကြီးတယ် ဖခါနဲ <sauna doctor> <clouds> icism, ့ဘလ <normal> Get <gettable> ောက်တွေ့တယ်ဖခါနဲ့တွေ့လေလေပြေတနာကတည်လေ ਹ ာ लेलुਇਆ ပြေတနာ ਨੇ တွေ့လေလေဖခါကတည်လေလေပဲကျွန်တော်တို့ရဲ့ရှိမှာတကယ်တော့ဖခါကတတ်နိုင်ပြီလားဖခါကကြီးပြီလားဟာ लेलुਇਆ ဒါကြောင့်ယောရှုကဖခါနဲ့တွေ့တဲ့အခါမှာအရာခတ်သိန်းကသူရှိမှာမဖြစ်နိုင်တာမရှိတော့အားလုံးကဖြစ်နိုင်တယ်ဟာ लेलुਇਆ ခုနကျွန်တော်တို့ဟိုအငယ်ခန်းကြီး33 ငွေ833မှာကျွန်တော်တို့ပြန်ကြီးကြီးလိုက်ခါမှာငွေ71မှာမောရှိရကလေဘုရားနဲ့ဘလောက်ယဉ်ညီးလေဆိုတငယ်ချင်းလို့ပဲကိုကိုွယ်ပြီးတဲ့ခါမှာစူတောင်းတဲ့ခါမှာတငယ်ချင်းလို့မိတ်တငယ်ချင်းလို့နှုတ်ဆက်ပြီးတော့မှာသူအိမ်ပြန်သွားတယ်မောရှိရကဘုရားနဲ့အရင်ယဉ်ညီးလေဟာလေလုယဘုရားရှိရဲ့အတက်တာကဘုရားနဲ့အရင်ယဉ်ညီးပြီးတော့မှာသွားတယ်ဘုရားကမောရှိကိုပါမစို့ပြောတယ် ပါမစို့တိုင်မင်းလေ။ဘာလို့ရမလဲဆိုတာတိုင်မင်းလေ။ဟာလေလုယ။ကျွန်တို့သွမြောက်ရခန်းကြီး35ငွေ26ကိုခဏတော့ဖတ်ချင်တယ်။သွမြောက်ရခန်းကြီး35ငွေ26။ဟာလေလုယ။ဟာလေလုယ။ရှားကာလာပါရ။သွမြောက်ရခန်းကြီး35ငွေ26။ ငရနေစေနဲ့၆မှာအတူတူခွားဖတ်ကြည့်ရအောင်တင်တုပ်တီတင်တုပ်ဤဖရာဒခင်သာရဘုရားဤစကားကိုစိစိနားထောင်၍နစ်သက်တော်မူတော့အကျင်းကိုကျင်းလင်လကောက်ပိညာတရားတော်အလိုတို့လိုက်၍စည်ရင်တော်မူချက်တို့ကိုစောင်းရှောက်လင်လကောက်ငါသည်အကုသလူတို့၌ဆွဲစေသောအနာရောဂါတစုံတစ်ခုမြတ်တင်တုပ်၌မဆွဲစေ နာဒီတင်တော့ဤအနာရောဂါကိုငြိမ်းစေတော့သာရဗျာဖြစ်သည်ဟုမိန့်တော်မူ၏ထိုနောက်မှဟာလေလုယးဒီလောက်ပဲဗာလဲစင်မောရှေကဘုရားနဲ့ယဉ်နီးတဲ့အခါမှာမောရှေကဘုရားကိုဘလို widetilde တယ်ဆိုဘုရားနဲ့ယဉ်နီးတယ်ယဉ်နီးတဲ့အခါမှာ ဖရားအရင်နိကျွမ်းဝင်ခြင်းတည်းမှာမောရှိကိုမောရှိကဖရားကိုဘယ်လိုတီးထားလဲယေဟောဝါလာဖာဆိုပြီးတော့မှတီးထားတယ်။အနာယောကာကိုငိမ့်စီတော့ဖရားအနာကျမ်းပါစီတော့အရှင်ဆိုပြီးတော့မှတီးတယ်။ဟာလေလုယ။ဒါကြောင့်ဘာဖြစ်လဲဆိုရင်မောရှိကအဲ့ဒီဖွင့်ပြချက်ကိုရက်။အော်ဖရားတိခင်ငါတီးတဲ့ဖရားတိခင်ကရိုးရိုးဖရားမဟုတ်ဘူး။ငါတီးတဲ့ဖရားတိခင်ကအနာယောကာကိုငိမ့်စီတဲ့ဖရားဖြစ်တယ်။ဒါကြောင့်ချမ်းသာဘာပြောလဲ အဲ့ကူတူပီမာဆွဲစီတမရတော်အနာယောဂါတွေကအကြီးကြီးလာလူမျိုးတွေတွေထဲမှာမဆွဲရဘာဖြစ်လို့လဲတို့တို့တိထားတာကဖခင်ကအနာယောဂါကိုငိမ့်စီတော့ဖះဆိုတာတို့တို့တိထားတယ်ဒီနေ့ကျွန်တော်တို့ရဲ့အတ္တသာအဲထဲမှာဖះကိုဘယ်လိုမြင်ကြလဲအရေးကြီးတယ်ဟာလေလုယဖះထခင်ကအနာယောဂါကိုငိမ့်စီတော့ဖះဆိုတာတိရင်ကျွန်တော်တို့ကယောဂါမဆွဲတော့ဟာလေလုယဖះထခင်ကကျွန်တော်တို့ကို ဒီအနာရောဂါတွေကနေဒီကဆိုးဘေးတွေကနေလွတ်မြောက်နိုင်တဲ့၊ကွဲကပါနေတဲ့ဖျားဆိုတာကျွန်တော်တို့မြင်သားရည်။ဒီကကဆိုးဘေးနဲ့ကျွန်တော်တို့ကမဆိုင်တော့ဘူး။ကိုလိုနာနဲ့လည်းကျော်လွှားနိုင်တယ်။ဟာလေလုယ။ဖျားခြင်းကကိုလိုနာနဲ့ကြီးမြတ်တယ်။အဲ့လိုမျိုးကျွန်တော်တို့တည်ထားတဲ့စီကိုလိုနာကကျွန်တော်တို့ကိုချိန်သွားပြီ။ဒါပေမဲ့ကျွန်တော်တို့ကပြ ệt နာတွေကိုပဲကြီးတဲ့အခါမှာဟာကိုလိုနာဆိုရင်လေ ဒီယောဂါဆွဲလည်းရမ်းကြည့်လေဟာသူကကုတာနဲ့เนาะအသက်ရှူကြမ်းအဲနော်အသက်ရှူကြမ်းလေအဲ့ဒီပြက်တနာကိုပဲตีတဲ့ခါနည်းနည်းရိုးရိုးนาစီချောင်းဆိုးရင်တောင်မှဗာဖြစ်เลยสิโคโรนาဖြစ်မလားအသက်ရှူပူပြီးတော့မှจ่ะလာနေရထိုင်ရတာနည်းနည်းခက်လာအရိုးတွေအစ်စ်စ်ပူကြိုက်လာဒါပေမဲ့ကျွန်တော်တို့ဒီအဲ့ဒီပြက်တနာတွေเทมาခေါင်းနဲ့ยืนนิทားတယ် ພະຍາ ને ต óa ล่ะຖ້າໄດ້ສຸຍິນພະຍາທິຄິນກະປຽດຕະນາໂດຍແທ້ຈີ້ໄດ້ຍ ෝග າໂດຍແທ້ຈີ້ໄດ້ດີຍ ෝග າກະໂປພະຍາທິຄິນກະງိງຊິຫນໃນແທ້ພະຍາສຸດາຈະເນາະຕິແມ່ສຸຍຈະເນາະຮູ້ກະດີຍ ෝග າວິນາແທ້ຫັ້ນນີ້ກິນລົງมาຜິດອາເລລູຍາຫມໍຊີ ને ຫມໍຊີໃຫ້ອີຕິລະລູມືໂດຍອ່າລົງວ່າເອກູຕຸປີມາອະນາຍ ෝග າມຍາສາສວຍດັ່ງເມຕຸໂລຍ ကိုယ်ခန္ဓာထဲမှာအဲ့ဒီယောဂါကိုလုံးဝမစွဲဘူး။ hallelujah ။ဘာဖြစ်လို့လဲ။သူတို့ကိုးကွယ်တဲ့သာရပ္ပရာကအနာကိုငြိမ်းစေတယ်။အနာကိုငြိမ်းစေတဲ့ဘုရားကိုကိုးကွယ်မှတော့ဘယ်အနာရှိတော့မှာလဲ။ hallelujah ။ hallelujah ။အဲဒါကြောင့်ကျွန်တော်တို့ကဘုရားသခင်ကြားဘူးနားမဝပဲမရဘူး။သူတို့ကဘယ်လိုတိထားလဲ။တကယ်၊သူတို့ဒုတွေ့ဘုရားနဲ့တကယ်ယဉ်နီးပြီးတော့မှတိထားတဲ့အတိမျိုးဖြစ်တယ်။ဟိုတရားကတရားဟောလို့ဟိုတရားကတရားဟောချက်နားထောင်ရင်လည်း ကြွားတော့တာကြာဘူးနားဝါယုံလေးနဲ့မရဒါမဲ့ကြားလည်းကြာရမယ်ကြားချင်းတဲကနေယုံကြည်ခြင်းလာဟာလေလုယကြားပြီးတော့မှကိုယ်တိုင်အဲ့ဒီဖ ያ နဲ့ကျွန်တော်တို့ကတွေ့ဆုံးရမယ်ယဉ်ဤကြောက်ဝင်ရဟာလေလုယဒီမှာရှိတဲ့ညီကိုမတို့ဒီနေရာမှာရှိနေတာကဖ ያ နဲ့ယဉ်ဤကြောက်ဝင်တဲ့နေရာဖြစ်တယ်ဟာလေလုယမောရှိတဲလိုပဲဒီနေရာမှာဒီဇွန်မီတီဟာဒီ Facebook live ဟာကျွန်တော်တို့ဟာဖ ያ နဲ့စုံမဲ့ဖို့ရန်အတွက်နေရာဖြစ်တယ်ဖ ያ နဲ့ နှဖူးတို့ဓူးတို့တွေ့မဲ့နေရဖိယဘယ်လောက်ကြီးလဲဖိယဘသူလဲဆိုတာကျွန်တော်တို့မြင်ရမဲ့နေတာဖြစ်တယ် hallelujah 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 အဲကြောင့်မောရှိကမောရှိကဖိယတခင်ကိုဘယ်လိုသိလဲကြားမှာစီတော့အရှင်ယေဟောဝါလာဖာ hallelujah အာမင် hallelujah ဒီနေ့ဒီမှာရှိတဲ့ညီအစ်ကိုမောင်နှမတို့ရောဖိယတခင်ကိုဘယ်လိုမြင်လဲ hallelujah အခုချိန်မှာဖျားသိခင်ကိုဘလို့မြင်လဲဘလို့တိຖားတယ်။ငရဲကနေပဲကဲတင်တယ်လို့တိຖားရင်တော့ငရဲကနေပဲလို့။ဒါပေမဲ့ဖျားသိခင်ကကျွန်တော်တို့လောကမှာအသက်နဲ့ပြည့်စုံစေဖို့ရတဲ့ကျွန်တော်တို့အလိုကျွန်တော်တို့ကိုအလိုရှိတယ်လို့တိຖိုင်းကျွန်တော်တို့ကအသက်နဲ့ပြည့်စုံစေတယ်။အာလူးယား။တက္ခိုးဒီခိုးရှင်တတ်ချင်းဖြတ်စီချင်းကလာတယ်။တက္ခိုးကအဲ့လိုလာပြီမဲ့ယေရှုကပြောတယ်။ငါမူကားအသက်လွတ်ရုံမြတ် မဟုတ်ပဲအသက်နဲ့ပြည့်စုံခြင်းကငါလာတယ်။အာလူးယားအသက်နဲ့လွတ်တယ်ဆိုတာပါပဲ။ကယ်တင်ခြင်းရရုံပဲဒီနေ့ဖခင်ခေကကျွန်တော်တို့ကိုကယ်တင်ခြင်းရရုံပဲတည်ရင်ကောင်းခြင်းတွားရုံပဲကျွန်တော်တို့ကိုလာကယ်တာမဟုတ်ဘူး။အာလူးယားကျွန်တော်တို့ကိုအသက်နဲ့ပြည့်စုံဖို့ရတယ်ကျွန်တော်တို့အတွက်အလုံဆောင်ပေးခဲ့တယ်။အာလူးယားလောကမှာကျော်ဝါရမယ်ချမ်းသာရမယ်အောင်မြင်ရမယ်ချမ်းသာရမယ်အာလူးယားဒါပါလိမ့်ဆီအသက်နဲ့ပြည့်စုံ အတែនဲ့မပြည့်စုံရင်ဘယ်လိုဖြစ်မလဲအတက်တော်ရှင်နေเนาะအတက်တော်ရှင်နေအာစီစဉ်ဥစ္စာတွေတော့ချမ်းသာတယ်ဒါပေမဲ့ဘာမှစားလို့မရစီးချို့သွေးချို့တွေเน่ဟိုကယောกาတီยาယောกาတွေเน่ဘာဖြစ်လဲဟိုကစားလို့မရတီยาစားလို့မရตัวอัตแทไม่ပြည့်สုံอัลเลลูยาဒါပေမဲ့ဒီนี่พระยาธิคินกาကျွန်တော်တို့ကိုอัตแทเนี่ยပြည့်စုံစေရှင်เน่พระยาဖြစ်တယ်อัลเลลูยาอัลเลลูยาเราတို့နောက်ตะคูเราတို့อะพัดซีชินเน่กบาร์อูจันคันจี ၂၀နှစ်ကိုကျွန်တော်တို့အတူတူခါရအောင်ကပါဝူချန်ခန်းကြီး၂၀နှစ် hallelujah ရှီခလာမယာကပါဝူချန်ခန်းကြီး၂၀နှစ် hallelujah ရှာခလာပါငွေဘယ်လောက်ကိုဖတ်မလဲဆိုရင်ငွေ73နဲ့74ကိုဖတ်ရငွေ73နဲ့74ငွေ73နဲ့74မှာ သူတို့ကဖ ాయ အောင်ထိုအခါအာဗြဟံသည်ညောချွေမိမိနှောင်းမှာခြုံပုံး၌ဂျိုညိလေရှိတော်တိုးကိုမြင်လေ၏ထိုတိုးကိုတွားอยู่၍တွားတွား၍ယူပြီးလျှင်မိမိသားမိမိသားကိုသာမိရှွေရာရစ်ပြုတ်၍ပူတော်လေ၏ထိုအယက်ကိုရေဟောင်းအကြီးကြီးခုအာဗြဟံသည်မှတ်လေ၏ဟာလေလုယ အားလေလူဒီအကြောင်းအရာကတော့အားလုံးသိတယ်။ဗာအကြောင်းအရာလည်းသိ။ဖိယားရိခင်ကသူ့ရဲ့အိဇက်အာဗရာဟံရဲ့တာအိဇက်ကိုပူဇော်ခိုင်းတဲ့မိညာဖြစ်တယ်။အိဇက်ကိုပူဇော်ပါလို့ပြောတဲ့ခါတောင်ပေါ်မှာသွားပြီးတော့မှပူဇော်တယ်။အဲ့အချိန်မှာဗာလည်းသိ။သူ့ရဲ့တာအိဇက်ကိုပူဇော်တော့မဲ့အချိန်မှာရစ်ပလင်ပေါ်မှာတည်ပြီးတော့မှလက်ကိုရမ်းပြီးတော့မှထိုးတော့မဲ့အချိန်မှာတရားရိခင်ကပြောလိုက်ဟေးအာဗရာဟံနေ ông အဲ့တော့မစောနဲ့အဲ့တော့မမြန်နဲ့ hallelujah တခြားနေရာမှာတော့မြန်လောက်ရတယ်ဒီနေရာဒီနေရာမှာတော့တိတ်မမြန်နဲ့အလင်းသောမလို့နဲ့မလို့နဲ့အိုး hallelujah အဲ့ချိန်မှာအာဗြဟံကမျှော်ကြည့်တဲ့အခါမှာဗာမြင်လည်စစ်ယစ်ပူဇော်ပို့ရံအတွက်ခြုံပုတ်ထဲမှာဂျုံညိနေတဲ့တိုးတိုးတပန်းကိုမြင်နေအဲ့ဒီတိုးကိုယူပြီးတော့မှအိဇက်ကိုစာဖျားတစ်ချီကိုယစ်ပူဇော်လိုက်တယ် hallelujah အဲ့ဒီနေရာကိုအဲ့ဒီနေရာမှာအာဗရာဟံကဖခင်တခင်ကိုကြိုတိလဲယေဟောဝါယေရောက်ပန်းတော့အရှင်ဟာလေလုယခုနမောရှေကကျမ်းမာတော့အရှင်ဟာလေလုယကျမ်းမာချေကိုအနာကိုငိမ့်စီတော့အရှင်ဟာလေလုယမောရှေကအဲ့လိုတည်အခုအာဗရာဟံကထောက်ပန်းတော့အရှင်ဟာလေလုယထောက်ပန်းတယ်ဣဇက်ကိုတာရမယ့်အချိန်မှာဣဇက်ကိုတတ်ဆရာမလို့ပဲ ਨੇ တိုးတကောင်ကိုဖခင်တခင်ကထောက်ပန်းတယ် Hallelujah. Abraham ထာเจ้าဒီနေရာကယေဟောဝါကြီးရယ်ဆိုပြီးတော့မှနာမည်ပေးထားတယ်။အိဗဲကထောက်ပန်းတော့အရှင်ဘုရားသခင်ကထောက်ပန်းနေ။ဒီနေ့ကျွန်တော်တို့ကဘုရားသခင်ကထောက်ပန်းခြင်း။ဘုရားသခင်ကထောက်ပန်းနေတယ်ဆိုတာမြင်ရင်ဘုရားသခင်ထောက်ပန်းတယ်။အဲ့ဒီနေရာကမော Abraham ကဒီဘုရားသခင်ကိုထောက်ပန်းတဲ့အရှင်ဘုရားဖြစ်တယ်ဆိုတာကိုဘယ်လိုသိတာလဲ။သူကဘုရားသခင်ကိုပူဇော်တဲ့အချက် ယစ်ပရင်တီးပြီးတော့မှယစ်ပလင်ပေါ်မှာယစ်ကောင်တင်နေတဲ့အချိန်မှာဖိယားတိခင်ကိုသူ့ရဲ့နှလုံးသားကိုပေးပြီးတော့မှအိုး��ွယ်နေတဲ့အချိန်မှာဖိယားနဲ့ယဉ်မိကျွမ်းဝင်နေတဲ့အချိန်မှာဖိယားရဲ့ထောက်ပန်းချင်းကရောက်လာတယ်။ဟာလေလုယာကျွန်တော်တို့ရဲ့အနာကကျွန်တော်တို့ရဲ့အတ္တကကျွန်တော်တို့ရဲ့ဘဝအတ္တမှာဘယ်အချိန်မှာထောက်ပန်းချင်းရောက်လာမလဲ။ဘယ်အချိန်မှာဖိယားတိခင်ကထောက်ပန်းတယ်ဆိုတာကျွန်တော်တို့သိရမလဲ။ဖိယားတိခင်ကိုကျွန်တော်တို့ရဲ့နှလုံးသားကို ဣဇက်ပလင်ဘောမှာတည်တဲ့အချိန်မှာဖုရားရှင်ကိုကိုးကွယ်တဲ့အချိန်မှာဖုရားရှင်ကိုကျွန်တော်တို့ကအဲမှာနဖူးတွေဒူးတွေတွေးတဲ့အခါမှာဖုရားရှင်ကိုကိုးကွယ်တဲ့အခါဖုရားရှင်ကကျွန်တော်တို့ကိုဘာဖြစ်လဲဆိုရင်ထောက်ပံ့တဲ့အရှင်ဆိုတာကျွန်တော်တို့ကသဘောပေါက်မှဖြစ်တယ်။ဒါကြောင့်ဒီနေ့ကိုးကွယ်ခြင်းကဖုရားနဲ့ရင်းမြစ်ကြောင်းဝင်ပုံရံတွေဖြစ်တယ်။ရစ်ပူစော်လေဆိုတာဒါဖုရားရှင်ကိုကိုးကွယ်ခြင်းတစ်မျိုးဖြစ်တယ်။ဖုရားကိုမြင်တဲ့အမြင်ကပြောင်းသွားတယ်။အရင်တုန်းကတော့ ဟာရပဖရာလောက်ပဲတည်ကိုနဲ့မဆိုင်တလို့အဲ့လောက်ပဲတည်ဒါပေမဲ့ဖရာနဲ့တွေ့လေတွေ့ရောမတူတော့ဘူးဟာဒီဖရာတကယ်ဟာငါ့ကိုကဲတင်နေဗျာငါ့ကိုကောင်းချီးပေးတဲ့ဖရာငါ့ကိုချမ်းမာစီတဲ့ဖရာငါ့ကိုလွတ်မြောက်စီတဲ့ဖရာငါ့ကိုထောက်ပံ့နိုင်တဲ့ဖရာဆိုတာကိုတိသွားမယ်ဒါကြောင့်အဲ့ဒီခံစားချက်လေးကိုမခံစားရသိဘူးဆိုရင်ဖရာနဲ့တွေ့အောင်ချပါဖရာနဲ့တွေ့ခြင်းတွေဒီညမှာများများ ลาบาฮาเลลูยาဒီနေရာမှာကြာတော့မောရှင်နဲ့ဖခင်နဲ့တွေ့တွေ့လို့ပဲအာဗရာဟံနဲ့ဖခင်နဲ့တွေ့တွေ့လို့ပဲဒီနေရာမှာတင်နဲ့မိษွေနဲ့ဖခင်နဲ့တွေ့ meeting နေရာဖြစ်တယ်ဟာเลลูยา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 တခြားလူတွေရာလူတွေရာလည်းတွေ့နေပြီဖခင်နဲ့เนาะဒီညမှာတစ္ဆာရှိရှိပါဝင်တဲ့ခါဖခင်နဲ့ရမ်းတွေ့နေဖခင်ဘာတူလဲဆိုတာထောက်ပန်းနိုင်တဲ့ဖခင်ဆိုတာလည်းမြင်ပြီကြားမှာချင်းပေးနိုင်တယ်ဆိုတာလည်းမြင်နိုင်မြင်ပါတယ်လေယဉ်နှီးကြောင့်ဝင်ချင်းဖြစ်ဟာเลลูยา Hallelujah. Hallelujah. ကျွန်တော်တို့နောက်တခုကျွန်တော်တို့ဖတ်ရအောင်။တရားသူကြီးမတ်ဆာကိုကျွန်တော်တို့ကြွားရအောင်။တရားသူကြီးမတ်ဆာ။ဘလော့ကိုဖတ်မလို့ဆိုရင်တရားသူကြီးမတ်ဆာ။အခန်းကြီး6ကိုကျွန်တော်တို့နိုင်ရအောင်။တရားသူကြီးမတ်ဆာအခန်းကြီး6။ တရားသူကြီးမဿာခန်းကြီး6ငယ်ဘယ်လိုကိုဖတ်မလဲဆိုရင်ငယ်တင့်တဲ့နေ့ကိုအရင်ဖတ်ရအောင်ငယ်တင့်တဲ့နေ့အခုနမောရှေရတော့ဘုရားသခင်ကကြာမှာရှင်ပေးနိုင်နေကြာမှာစီတဲ့ဘုရားဆိုတာသူပြီးတော့အာဗြဟံကလည်းထောက်ပံ့ပေးနိုင်တယ်တွေ့ဝါချင်းပေးနိုင်တယ်အောင်မြင်ချင်းပေးနိုင်တယ်ဘုရားဆိုတာသူပြီးတော့အခုနောက်တရားအကြောင်းကိုကျွန်တော်တို့ကြည့်ရအောင်ခန်းကြီးတင့်တဲ့ အကအခန်းကြီး6ငင်းတဲ့နေ့ကိုဖာရံသူတို့ကတပားဣဒရေလအမျိုးသားတို့သည်ထာဝရဖရာရှေတော်၌ဒူးစိုက်ကိုပြုတော့ကြောင့်သူတို့သူတို့ကိုမိဒရန်အမျိုးလဲ၌ခုနှစ်နေ့ပတ်လုံးအတ်တော်မူသည်။မိဒရန်အမျိုးသည်ဣဒရေလအမျိုးကိုနှံ့၍ညင်းစေတော့ကြောင့်ဣဒရေလအမျိုးသားတို့သည်တောင်ယိုး၌ခိုင်ခံသောဥမင်းမြေတွင်တို့ကိုလှုပ်ရကြ။ဟာလေလုယ ညမှာကျွန်တော်တို့봐မြင်တွေ့ရတယ်ဣတိေလလိုမျိုးတွေဣတိေလလိုမျိုးတွေကဘုရားစကားနားမထောင်ဘုရားမကြိုက်တဲ့အဖြစ်ဒုစရိုက်တွေကိုလုပ်အဲ့ဒီတော့ဘုရားရှင်ကမပါလို့လေဆိုရင်ဣတိေလလိုမျိုးတွေကိုခုနှစ်နှစ်ကြုံခံခိုင်းတယ်ခုနှစ်နှစ် immediate အော်မစ်တရန်ရဲ့လက်ထဲကိုအားလိုက်အဲ့အချိန်မှာတို့ရောကပါလေဆိုရင်အဲတို့ခိုင်းတာလို့ရတဲ့အလုပင်းပန်းနေဆင်းရဲတဲ့စိတ်ပြက်တဲ့တို့ကအားကိုးစရာဆိုတာလည်းမရှိဘူးပါလို့လေဆိုရင်ဘုရားက သူတို့လက်ထဲကိုအဖဘုရားကစွန့်ပြီသူတို့အဲ့ဒီအတွက်သူတို့မှာလုံခြုံမှုမရှိဘူးနေ့ရအစင်းတိုင်းမှာကြောက်ရတယ်အကြောက်ရွံ့ခြင်းနဲ့အသက်ရှင်ရတယ်ပူပန်ခြင်းနဲ့စိုးရိမ်ခြင်းနဲ့လုံခြုံမှုမရှိပြီးရအယံစင်းရတယ်ဘာပြောလို့လဲဆိုရင်ယံသူရလက်အောင်မှာပြည့်တဲ့အတွက်ကြောင့်ဘယ်သူမှကြွယ်ဝအောင်သားမှာမဟုတ်ယံစင်းရအာလလူယအာလလူယအယံစင်းရတယ်အယံကြောက်ရတယ်သူတို့ကခုနှစ်နှစ်ဘုရားတခင်ကသူတို့လက်ထဲကိုအပ်ထားတယ်ဒါပေမဲ့ ငွေ70မှာကျွန်တော်တို့ဘာကြွဖတ်ကြည့်အောင်ငွေ70မှာငွေ70မှာရောက်တဲ့ခါမှာသာရဘုရားဤငွေငွေ70ကနေမဖတ်ဘင်းတယ်ကျွန်တော်ကနေဖတ်ခြင်းတယ်ငွေ70ကနေ70ဒီကျွန်တော်ဖတ်ခြင်းတယ်70ကနေအဖတ်ခြင်းတယ်သာရဘုရားဤကောင်းကောင်းကင်တမန်ဒီကိုထေရှား၍ခွန်အားကြီးတော့အချင်းသူရေသာရဘုရားဒီတင်နေအသူရှိတော့မူဤဟုဆိုလင်း की दाऊंगा ओ तखिन थारत भयादि अचनो तो ने अतु शि တော်မူ अतु शि थी मने अबे जों दी अमुजी ယောက်ပါ더니 थारत भयादि ng आदो को एगुतु पिमा नौ सॉंतो မူ दी महो लौ हु अचनो तो अपा अपा म्या ब्यो दी अ တိုင်းပြုတော်မူသောအံပွဲတော်အမှုရှိကြများတို့ဒီအဘဲမှာရှိပါ더니ယခုမှ थारत भयादि अचनो तो ကိုစွွင့်၍ မီဒရန်လူလူတော့လက်တော့အတောမူဘီတကားဟုဆိုလို့တော်အာလလူးယာကြီးတောင်ရှိမှကောင်းကင်တမန်ကရောက်လာဣဂျီလလူမျိုးဒီကြီးတောင်တောင်မှမပါလို့လေဒီမီဒရန်လူမျိုးတွေကမတိအောင်ပုံပြီးတော့မှဒီစပက်တိနေရာသစမှာမပါလို့လေစပားကိုနေပုံပြီးတော့မှစပားကိုနေကြောက်ကြောက်ရင်းနဲ့ရမ်းချောက်ရမ်းသူကိုကြောက်ရင်းနဲ့စပားနေနေအဲ့ချိန်မှာကောင်းကင်တမန်က လာပြောတယ် hey ခွန်အားကြီးတော့အချင်းတို့ရဲ့ hey ကိုတော်မလုပ်ပါနဲ့ငါပါမမှုပ်ပါကောင်းကင်မှာကသာရတ်ဖရားကတင်တဲ့အတူရှိမယ် hallelujah တင်တဲ့အတူရှိတယ်တင်တဲ့အတူရှိနေပြီကိုတော်အဲ့လိုမဟုတ်ပါဘူးဖရားတိခင်ဒါကျွန်တော်တို့နဲ့အတူရှိတယ်ဆိုရင်ဘာဖြစ်လို့ဒီအမှုကြီးရရောက်ပါ ဘာဖြစ်လို့သူများလေအောက်ထဲမှာရောက်ရ။ဘာဖြစ်လို့ဆင်းရရတာ။ဘာဖြစ်လို့ကြောက်ရတာ။ဘာဖြစ်လို့ပုန်းနေရတာ။ဘာဖြစ်လို့ကျွန်တော်တို့ကဒုက္ခရောက်နေရတာ။ဘာဖြစ်လို့ဆင်းရရနေရတာ။ဘာလို့ညှဉ်းဆဲခြင်းသူများရဲ့လူမျိုးတွေရဲ့အနိုင်ကျင့်ခြင်းကိုခံရရတာလဲ။ဘာဖြစ်လို့လဲဆိုရင်ဘုရားသခင်ကစွန့်။ဘာလို့စွန့်တာလဲဆိုရင်အပြစ်ဒုစရိုက်တွေကိုလုံးလို့ဖြစ်။ hallelujah အပြစ်ဒုစရိုက်တွေကိုလုတ်တဲ့အခါမှာဘုရားသခင်ကသူတို့မိတူရန်လူတို့ရဲ့လက်ထက်ကိုဖျက်တော်တယ်။ ငွေငွေပလောက်ကိုကျွန်တော်ဆက်ဖတ်ချင်နေစီငွေ20 ని ကိုကျွန်တော်ဖတ်ချင်တယ်ငွေ20နှစ်သာရဖရာဤကောင်းကင်တမန်ဖြစ်တည်ကိုကြီးတောင်တည်တိမြင်တော်အခါအိုးအရှင်သာရဖရာသာရဖရာအရှင်တို့ဒီသာရဖရာဤကောင်းကင်တမန်ကိုမျက်နှချင်းဆိုင်၍မြင်ရပါပြီခါဟု၆တော့ဟာလေလုယဘာဖြစ်လဲဆိုရင်ကောင်းကင်တမန်နဲ့မျက်နှချင်းဆိုင်တွေ့ရ ဘုဒ္ဓလေဂီတအဲဒီဂီတအောင်ကကောင်းကင်တမန်နဲ့မျက်နှာချင်းဆိုင်တွေ့တဲ့အခါသူကယအံ့ဩပြီးတော့မှဘုရားသခင်ကိုတော့ရဲ့ကောင်းကင်တမန်နဲ့မျက်နှာချင်းဆိုင်တွေ့ရတွေ့ရပါလားဆိုပြီးတော့မှပြောတဲ့အခါမှာဘာဖြစ်လဲဆိုရင်အငယ်23မှာသာရဖိယကချမ်းသာပါစီမဆိုးရင်နေသည်ဒေဘေးနှင့်လွတ်လပ်ရှိသည်ဟုမိန်တော်မူကြီးဟာလေလုယဂီတအောင်က မြန်နေချင်းဇန့်တွေ့တဲ့အခါမှာဖီးယားဒိကင်ကဗာပြောလဲ။ယာဒခင်ကပါပြန်ပြောလဲ။မစိုးရိမ်နဲ့ကြီးတော်။မင်းဟာတေဘေးနဲ့လူပီ။ဟာလေလုယ။ယန်ဒူလက်ထဲကနေလူပီ။ယန်ဒူယန်ဒူရဲ့ညင်စေချင်းယန်ဒူရဲ့တပ်ပီတေရမယ်လို့မြောက်။ဟာလေလုယ။အဲဒီကြီးတော်ကိုဖီးယားဒိကင်ကဗာထုတ်လိုက်လဲ။ เอดีละလူမျိုးတွေကိုအဲ့ဒီယန်သူလက်ထဲကနေကဲတင်ကဲနှုတ်ဖို့ရန်တွေရွေးချယ် हालेलुया ဂျီးဒေါန်ကအဲ့မှာဖိယားဒခင်နဲ့တွေးရောဖိယားဒခင်နဲ့တွေးဘုရားဒခင်နဲ့ယန်တွေးတော့ကောင်းကင်တမန်နဲ့လည်းတွေးတယ်ဘုရားနဲ့လည်းတွေးပြီဘုရားတန်လက်ကြဟာဘုရားဘုသူလဲဆိုတာနဲ့သူတိတဲ့ခါမှာအဲ့မှာ24မှာရောက်တဲ့ခါမှာမပြောလဲပြီသို့အဲရနိုင်ဂျီးဒေါန်ဒီຖາရဖိယားအဖုတ်ရစ်ပလင်ကိုတီ၍ เยโฮวาชะโลมအမည်ဖ pues e nah ြစ်မ <Yes>. ဲ့လည်ဤအာလယ်လူးယားအဲ့မှာဖိယားတခင်နဲ့အင်ကောင်တာဖြစ်တဲ့ခါမှာဖိယားတခင်နဲ့နှုတ်ဖူးတွေ့ဓူးတွေ့တွေ့တဲ့ခါမှာကြီးတော်ကကြီးတော်ကမပါလို့လည်စီဖိယားတခင်ကိုကူဆော့တယ်ရစ်ပရင်တီပြီးတော့มาဖိယားကိုကူွယ်ဖိယားတခင်ကိုကူဆော့တယ်ကိုကွယ်အဲ့ဒီနေရာကိုဘလို့ဘလို့နာမည်ပေးတယ်စေယေဟောဝါရှะโลมအာလယ်လူးယား အရင်တော့ကတော့ဒီယောဟောဝါရှလုံဆိုတဲ့အသေဘေကပါလဲဆိုငိမ်တဲ့ချင်းအရှင်ဆိုပြီးတော့မှဘုရားသခင်ကိုတည်တယ်။အော်ဘုရားသခင်ကငိမ်တဲ့ချင်းအရှင်ပါလား။သူတည်သွားပြီဟာလေလုယ။အဲ့ဒီငိမ်တဲ့ချင်းဟေဘရူးလူမျိုးတွေကဘလို့တိတ်ထားလဲဆိုရင်ငိမ်တဲ့ချင်းဆိုတဲ့ဒီယောဟောဝါရှလုံနော်ရှလုံဆိုတဲ့အသေဘေကပါလဲဆိုဘလို့တိတ်ထားလဲဆိုရင်ကောင်းစားချင်းပြီးရင်ကြွယ်ဝပြည့်စုံချင်းပြီးရင်ရောင်ရဲမှုရှိချင်း ပြန်လုံးချုံချင်းရှိချင်းအခုနဂီတောင်နဲ့ဣတိရလူမျိုးတွေကဘလိုခန်းစားလဲကြောက်ရတယ်ပုံဝရတယ်အဆိုးရင်ရတယ်စင်းရဲတယ်လုံချုံမှုမရှိဘူးဆိုးရင်ရအဲ့ဒီဘဝကနေဂီတောင်နဲ့ဖရာတွဲတဲ့ကောင်သူတို့ရဲ့ဘဝမှာပါရောက်လာပြီလေစွရှလုံဆိုတာရောက်လာအဲ့ဒီရှလုံရှလုံရဲ့အသေးပြရပါတယ်ကောင်းစားခြင်းဆိုတာရောက်လာ할렐ူယာကြွယ်ဝပြည့်စုံခြင်းဆိုတာရောက်လာရောင်ရဲမှုရှိခြင်း လုံးထုံသိစ္စသမုပယောက်လာဒီတော်မှာဘုရားရှင်ကိုဘယ်လိုတိသွားဖြစ်လဲညင်တဲ့ချင်းအရှင်ငားကိုကဲတင်တော့အရှင်ငားကိုကောင်းကြီးပေးနိုင်တော့အရှင်ငားကိုလွမြောက်စီတော့အရှင်အဲ့ဒီအရှင်အနေနဲ့ဘုရားရှင်ကိုတိသွားပြီအရင်တော့အဲ့လိုမတိကြောက်ကြောက်ပြီးတော့မှစပန်းနေနေတယ်ဟိုပုံးတီပုံးနဲ့ဟိုကြောက်တီကြောက်နဲ့ဘာလို့လဲခါရဘုရားရှိတယ်ဆိုတာတော့သူသိလားသိတယ်သူမသိတာမှမသိတယ်ဒါပေမဲ့ ကြတနာပါလေစဉ်အဲ့ဒီသာရတ်ဖရာနဲ့မတွိမတွိတဲ့အခါမှာအားလုံးကနှိမ့်ပေါင်းများစွာကြောက်ရတယ်ကြောက်ရွံ့ခြင်းထဲမှာလက်ရှင်ရတယ်ဒီမှာရှိတဲ့ညီကိုမောင်တွေကိုကျွန်တော်បာပြောပြခြင်းနေစီကျွန်တော်တို့ရဲ့လူသားတွေယုံကြည်သူတွေဖရာတခင်ကိုကိုးကွယ်ကြတယ်သာဝရဖရာကိုကိုးကွယ်နေကြတယ်အခုဒီမှာရှိတဲ့သူတွေအားလုံးကသာရတ်ဖရာကိုပဲကိုးကွယ်ကြတယ်အပြင်မှာရှိတဲ့ Facebook Live မှာကြည့်နေတဲ့သူတွေလည်းဘသူ့ကိုကိုးကွယ်တယ်သာဝရဖရာကိုကိုးကွယ်နေကြတယ် အမေကိုးကွယ်တဲ့ဖခင်တူနေပြီမိแม่ကျွန်တော်တို့တိတဲ့အတိတ်တွေကမတူတော့မြင်တဲ့အမြင်တွေကမတူတော့ယုံတဲ့ယုံကြည်မှုတွေကမတူတော့ဘာနဲ့꽈သွားလဲဆိုရင်ဖခင်နဲ့အင်ကောင်တာဖြစ်လာဖခင်နဲ့နှဖူးတွေဒူးတွေတွေ့လာဆိုတဲ့ပုံမှာမူတည်ပြီး꽈သွားတယ်ဟာလေလုယကျွန်တော်ကိုးကွယ်တဲ့ဖခင်နဲ့ပြီးဖခင်ပဲဒီမှာရှိနေဒီပုံမှာကျွန်တော်ကိုးကွယ်တဲ့ဖခင်နဲ့ပြီးဖခင်ပဲမောရှိကိုးကွယ်တဲ့ဖခင်နဲ့ပြီးဖခင်ပဲ အကရြပ်ပြရပပ်ာထောကမရှိ််ထာပြားသ်ပာတအ်ဖ်လက်အ်တောကတ်မြာာတာမင််ပခာကစနနေပာခမြးမတ်အက်ပြာခမြ်အခာတပာမြ်ပမ်ြမြ်ြာခခာခေ်။ ပြန်ရခြင်း ਨੇ တွေ့ဆုံတဲ့နေရာမှာအမြင်တွေပြောင်းသွားပြီ။ဒါ할렐루야ဒီမှာရှိတဲ့ညီကိုောင်မှတို့ဒီ zoom meeting မှာပါဝင်နေရေး ਨੇ ဒီအစကအမှာပါဝင်နေရေး ਨੇ လက်အနည်းငယ်ရက်ပေါင်းအနည်းငယ်မှာအမြင်တွေမတူတော့ဘူး할렐루야ယုံကြည်မှုတွေလည်းမတူတော့ဖရားကိုတိတ်တဲ့အသည့်တွေလည်းမတူတော့အောင်နောက်နေပဲទីတာမဟုတ်တော့။ dunia ပြောလို့ပဲទីတာမဟုတ်တော့ကိုယ်တိုင်ကိုကြទីတယ်အသည့်ဖြစ်သွားပြီ။ เยนนี่ตွားပြီฮาเลลูยาဖီးယားနဲ့မိတ်ဆွေဖြစ်သွားပြီဟာ लेलु ယာဟာ लेलु ယာဖီးယားနဲ့မိတ်ဆွေဖြစ်လာမဖြစ်လာဆိုတဲ့ဒီမှာရှိတဲ့ညီကိုမောင်တွေလက်မဲလက္ခဏာကလို့ရင်လေဟာ लेलु ယာလက်ခဏတွေအနာငြိမ့်ရင်လေဟာ लेलु ယာဖီးယားတိခင်လုတ်တယ်ဖီးယားတိခင်ပါလို့လို့လက်ခဏနိုင်သွားပြီဘာဖြစ်လို့ဖီးယားနဲ့ယဉ်နီးသွားပြီဖီးယားကဘူးတယ်ဆိုတာကျွန်တော်တို့ကမြင်သွားပြီဟာ लेलु ယာဒါကဖီးယားနဲ့တွေ့တဲ့အတက်တာဖြစ်တဲ့အဲဒါကြောင့်ဖီးယားနဲ့ပိုရင်းနီးလေလေဖီးယားကဘူးတယ်ဆိုတာကျွန်တော်တို့ ကိုမြင့်လေးဖြစ်တယ်ကိုတိလေးဒါလေလูရအာလူးယာကျွန်တော်တို့ရဲ့တရားတွေမှာပိုတိချင်းရမယ်ပိုပြီးတော့မှခရယာမြင်တာကိုချားတိသေးလဲတိစီအရေအရှိတိတိခရရဲ့ခရရဲ့တကိုးနှမေခန္ဓာခရရဲ့ဖြစ်ချင်းကအရမ်းแน่เนร लोन တယ်အခုကျွန်တော်တို့တိတာကငုံညင်းစိတ်လောက်ပဲရှိတိတိစัจจဝရတစ်ကြီးတဲ့ခရရဲ့အကြံစီနဲ့ခရရဲ့ဖြစ်ချင်းကຈန်တိတိ ကျွန်တော်တို့ပူတိဖို့လို့၄လာလူးယာပူတိရအောင်မပူရှာရအောင်မပူရင်းနေရအောင်မအခုရင်းနေတဲ့ရင်းမှုကတိတိလေးပဲရှိနေတယ <Hallelujah. S 1> <Amen. S 2> ်ဒီထက်ပူရင်းနေလို့ရသေးတယ်ဟာလယ်လူးယာအာမင်ဒါကြောင့်ကျွန်တော်တို့ကဘုရားသခင်ကိုကြောက်ရအောင်မပူတိရှင်တယ်ပူသွေးရှင်တယ်ပူတိရှင်လို့တခြင်းဆိုရအောင်မဟာလယ်လူးယာအာမင်ပူတိရှင်သေးတဲ့ကိုတော်နဲ့ပူရင်းနေရှင်သေးတယ်ကိုတော်နဲ့ဒီလောက်တိတာ မကျေနပ် ती ဒီแท့ပူတိတ်ချင်လေးလာလုယား हालेलुया हालेलुया ဒီမှာရှိတဲ့ညီကိုောင်မောင်မလေးအဲ့ဒီဖះရတဲ့တိတဲ့အပေါ်မှာမူတည်ပြီးဖះသခင်ကိုယုံတဲ့ယုံကြည်မှုတွေလည်းမတူတော့ဖះကိုအားကိုတဲ့အားကိုမှုတွေလည်းမတူတော့အသက်ရှင်မှုတွေလည်းမတူတော့ဘူးကြောက်သွားပြီ हालेलुया हालेलुया အားလုံးကြောက်သွားပြီဒါကြောင့်ကျွန်တော်တို့ကအခုကာလမှာကျွန်တော်တို့ဖះသခင်ကိုဘယ်လိုမြင်လဲ အချို့ကတော့အာကျွန်တော်ကျွန်တော်နဲ့စကားပြောတဲ့အာတချို့တယောက်နေအောင်ဆိုရင်ဗာပြောလို့ဆိုဖခင်ခင်သိတယ်ဆိုရင်ဒီယောဂါကိုဗာပြောလို့ပေါ်လာတာဒီယောဂါကိုဗာပြောလို့လူတွေကိုသိစေတာဒါကြောင့်ဖခင်မရှိတော့ဘူးလို့ငါယုံကြည်တယ်ဖခင်တော့မရှိတော့ဘူးဖခင်ကိုစွန့်ပြစ်တဲ့အစင်းတောင်ရောက်သွားတယ်ဗာလို့လေသူကဖခင်နဲ့မမယဉ်းနေတာဖခင်ဗာလို့ရယ်ဆိုတာလည်းမတည် ဒါကြောင့်ဖြစ်သည်များအလုံးပြည့်တနာပဲအကြီးကြီးမြင်သွားတယ်ဘုရားက "तू ရဲ့မျက်လုံးအแทမ၊ तू ရဲ့အာရုံအแทမ၊ तू ရဲ့နှလုံးသားအแทမ၊ तू ရဲ့အသွေးခေါ်အแทမ"ဘုရားဆိုတာပြောက်သွားပြီ။ဘာပဲရှိတော့တာလဲ။ပြည့်တနာပဲရှိတော့တာ။ဒါကြောင့်ဒီနေ့ကျွန်တော်တို့ကပြည့်တနာနဲ့မယဉ်ညီပဲနဲ့ဘာပဲဖြစ်ရမယ်။ဖုရားနဲ့ယဉ်လျောက်ဖုရားကိုမြတ်မြတ်စကားပြောရမယ်။ hallelujah ကျွန်တော်လူတယောက်နဲ့စကားပြောတဲ့အခါဘာပြောလဲဆို။"ရှာတဲ့ဒီဒီလူတွေကငါ့ကိုအမြဲတမ်း" ဒီတည်င်းစိုးတွေပဲပို့တယ်ငါလည်းနေရခက်နေဒီပြ ेत နာကဖြစ်လာတော့မယ်ဖြစ်လာတော့မယ်ကြောချမဖြစ်ချင်ဘူးလားလို့ကျွန်တော်မေးတယ်မဖြစ်ချင်ဘူးမဖြစ်ချင်အဲ့တည်င်းလုံးဝနားမထောင်လားအဲ့တည်င်းကိုအဲ့ဒီတည်င်းကိုတင်းနားထောင်တာများလေလေခံယူတာကြိတ်တာများလေလေအရောက်လာမယ်လိမ့်စာအတိကြရောက်လာမယ်လူမားပီရောက်လာမှာမဟုတ်လူမားပီရောက်လာမှာမဟုတ်လိမ့်စာအတိကြ ਨੇ ရှင်ကိုယောက်လာလိမ့်။ဒါကြောင့်ကျွန်တော်တို့ကမလို့ချင်တဲ့တည်င်းစကားတွေမနာမထောင်ပို့လုပ်တယ်။အာလလူးယ။ကျွန်တော်တို့ပါလုပ်ချင်တယ်။ဖခင်မျက်မှောက်တော်လုပ်ချင်တယ်။ပို့တိချင်တယ်။ပို့တွေးချင်တယ်။ပို့ယဉ်နိချင်တယ်။အာလလူးယ။အဲ့ဒီတည်င်းစကားကိုပို့ပို့ဖ ాయ ရမှာ။အဲ့တည်င်းစာကိုဖ ాయ ရ။အာလလူးယ။ငါတင်စာပြီးပြောတာ။နော်စန်းစာဟုတ်ကိုတည်င်းစာလို့ပြောချင်တာမဟုတ်။နော်။ဘာလဲဆိုရင်တင်စာပြီးပြောတာ။ဖခင်ရဲ့တည်င်းကောင်းကိုကျွန်တော်တို့အများများဖ ాయ ရ။ဖခင် ਨੇ ဘုဘွေးယင်းဒီအောင်ဖခရရဲ့နှုတ်ကပတ်တော်ဖခရရဲ့တည်ခြင်းကောင်းတွေကိုကျွန်တော်ကနားထောင်ရပါဘူးဟာလေလုယအဲလိုမျိုးဆိုရင်ကျွန်တော်တို့ရဲ့ဒီကာလမှာအမြင်တွေမကူတော့ဒီကာလမှာသူများတွေဆင်းရဲပေမဲ့ဒုက္ခရောက်ပေမဲ့ဒါမဲ့ဖခရခင်ဒီဆင်းရဲခြင်းဒုက္ခထဲမှာဖခရခင်ကကောင်းချီးပေးနိုင်သေးတယ်ထောက်ပံ့နိုင်သေးတယ်ဟာလေလုယကျန်းမာစေနိုင်သေးတယ်အောင်မြင်နိုင်သေးတယ်ဒိတိဒိဟာလေလုယငါရဲ့ company က ပြန်အောင်မြင်နိုင်သေးတယ်ဟာလေလုယအချို့တော့ company တွေကဒီကာလမှာအချို့အချို့တော့လုပ်ငန်းတွေကပြိုတော့မလို့လို့ဆုံးရှုံးတော့မလို့လို့ဖြစ်တယ်ဒါပေမဲ့ဆုံးရှုံးတော့မယ်လို့ဘုံမခံနဲ့ယောရှုလိုပြန်ပြောလိုက် Hey company yesan hallelujah You name company ကုချက်ချင် yesan hallelujah ပြိုလဲမဲ့စီးပွားရေးကုချက်ချင် yesan အနာယောဂပူပူဆိုးလာပူပူဆိုးလာအခြေကဟိုဘဲနဲ့တိဘဲပြပြနေတယ်ပူပူကြီးလာတယ်ဟေးဒီနေ့ကနေစပြီးတော့มาအဲ့ဒီအခြေရက်ဆာဟာလေလုယအဲ့ဒီယုံကြည်မှုအဲ့ဒီခရီးကိုတီချင်းကဘဲကနေလာလဲချင်ခရီးနဲ့ယဉ်ညိမှုရလာနေပြီးယုံကြည်မှုကရောက်လာနေပြီးဖြစ်တယ်ဟာလေလုယဟာလေလုယဟာလေလုယရှာခလာဘာယဟာလေလုယရှန်ခန္တာရာဘာယရှီခာဟာလေလုယ 大家ရှင်ယောဟန်ခရစ်တော်ခန်းကြီးလေးငွေ20ခုမှာပြောလေးဆိုရင်ကျွန်တော်တို့အတူတူကပရရှင်ယောဟန်ခရစ်တော်ခန်းကြီးလေးငွေ20ခုဟောခန်းကြီးလေးတဲ့ခန်းကြီး7လေးကိုပြောတာခန်းကြီး7လေးငွေ59ခန်းကြီး7လေးငွေ29 အလရာအလရာပခခကခတတကရောခတရခသခတခြင်ကသသောနိုင်ာထာခက၏ကရိနတ်ချင်ကိုသင်သနိုင််သင်သောအကာပ၏လောကီသာတုပကတ့ကာပေသ်မု်သင်သော့ဆိလု်ပူုပခင်ဆရသုလုံခြင်မ်အရပသ်။ တဲ့တော့စီမာငားရက်ညီငယ်ချင်းကိုသားခဲ့ပြီ။စိုးရိပ်ပူပန်းခြင်းမရှိစီနေ။ယေရှုကဗားသားခဲ့တာရှလုံဟာလေလုယာ။ယေရှုကရှလုံကိုသားခဲ့တယ်။ဟာလေလုယာ။ကြောက်ပါအောင်ရှလုံ။ကျွန်တော်တို့စီမာယေရှုကသားခဲ့တာတခြားဟာမဟုတ်ဘူးရှလုံသားခဲ့တာ။ရှလုံဆိုတာပါလေခုနကကျွန်တော်တို့ပြောတဲ့အတိုင်းပဲကောင်းစားခြင်းဒီကြွယ်ဝခြင်းပြည့်စုံခြင်းရောင်ရဲ မရှိချင်းလုံချုံချင်းအောင်မြင်ချင်းတွေကျ ja. ွန်တော်တို့ရှိမှသာခဲ့တာငြိမ်သက်ချင်းဆိုတာအဲ့လိုပါမမစင်စားတော့တဲ့ကြောက်ရွံ့လို့မျိုးအဲ့လိုမျိုးငြိမ်သက်တာကိုပြောတာမဟုတ်ဘူးပျော်ရွှင်ချင်းငြိမ်သက်ချင်းဝမ်းမြောက်ချင်းအောင်မြင်ချင်းကြွယ်ဝချင်းကောင်းစားချင်းကြံ့မာချင်းအားလုံးကယေရှုကကျွန်တော်တို့ထားမှာထားခဲ့ပြီအဲ့ဒီငြိမ်ကြချင်းအရှင်နဲ့ကျွန်တော်တို့ယဉ်နီခွင့်ရ할렐루야ကျွန်တော်တို့ရှိမှတခြားမရှိတော့ ရှခ်ခအခသခပလခခခ်လလလအင်ပခစာပအရ်ရေခ်ခပလ်လ်အ်လ်တတွခ်ခအခခလမခသကောသ်တခခပြာအလ်လလအသခပ်မြ်။ ကျွန်တေ romance, ာ်တို့ ਨੇ အယံ့ရင်းမိခြင်းနဲ့ပြရစ်ကျွန်တော်တို့ ਨੇ မိဆွေရမ်းပြင်းခြင်းမိဆွေဖြစ်မှာပဲပို့ပြီးတော့မှာယင်းနင်းနီးစကားပြောလို့ရတယ်သူပြောခြင်းနဲ့ဟာတွေသူဖွင့်ပြခြင်းနဲ့ဟာတွေဖွင့်ပြလို့ရတယ်ဒါကြောင့်ရှေယောဟန်ခရစ်ကျန်ခန်းချီ75မှာဒီလိုပြောတယ်ရှေယောဟန်ခရစ်ကျန်ခန်းချီ75ဟိုကဆယ်လီဆိုလား75ဒီနားမှာပဲခန်းချီ75ငယ်75မှာ kanji 16 16ဘာပြောလဲဆိုရင်ကျွန်တော်တို့အတူတူကဖတ်ကြည့်အောင်ယခုမှစား၍ငါသည်တင်တို့ကိုဂျွံကို၍မခေါ်ဂျိုးမူကကိုးသိခင်ပြွတော်အမှုကိုမတိတင်တို့တင်တို့ကိုအဆွေဟု၍ငါခေါ်၏အเจ้าမူကငါသည်ခမဲတော်ဌာနైကြားသည်မှာတော်အရာတို့ကိုတင်တို့အားငါပြတ်တတ်၏အာလလုယားအာလလုယား ဒီလိုကဘာပြောလို့လဲဆိုရင်ဒီနေ့ကနေစပြီးတော့မှမင်းတို့ကကျွန်လို့မခေါ်တော့ဘာလို့လဲကျွန်ဆိုတာကသခင်လုတဲ့အလုပ်တွေကဘာတွေလုပ်နေလဲဆိုတာမသိရဘာတွေလုပ်နေလဲဘာတွေချစ်ပြနေလဲတို့ကနားမလည်နိုင်မသိနိုင်အချို့တော်သူတွေကဖျားသခင်အမှုပြုတယ်ငမိတ်လိုက်ခဏလုပ်တယ်အနာငင်းချင်းတွေလုပ်တယ်အိုးရွှေမုံလေးငွေမုံလေးပေါ်တယ်စီတွေထွက်တယ်တို့ကမစားနိုင်ဘူးဘာဖြစ်လို့လဲဆိုရင်ကျွန်အစစ်အမှန်ရှိတယ်လို့ ฮาเลลูยาบ่พล่อยเลยสิพญาท่านก็นี่ลาดะเหมะไม่คั่นโอ๋ว่าบ่เลยสิไม่คั่นอยู่ไหนดีอูพญาท่านก็นี่ลาดะเหมะอารมณ์คั่นอยู่ไหนพุตี่ไหนพุอย่างด้วยหน้าไหนไหนพุอย่างด้วยก็တော့พญาเยเมษภัยมายะฮาเลลูยาถ้าจังเยชูอ่ะถ้าจังดีนี่ก็นี่ซะไปတော့มามิ้นโนกูอสุรุโลขอเม็ดตังค์เงินฉิ้นโลขอบ่พล่อยเลยสิงาจ้าดะเหมะก้องกินพักกินมาขแม้ดอซีอ่ะนี่งาจ้าดะเหมะขแม้ดอพญาเผาะดะเหมะอารมณ์งามิ้นโนกูเผาะเลย မင်းတို့လည်းကြာဒါကြောင့်မင်းတို့ကငါတို့ရဲ့အဆွေဖြစ်ပြီ။တငယ်ချင်းဖြစ် हालेलुया ။တငယ်ချင်းဖြစ်။ကျွန်တော်တို့ကဖခရဲ့မိတ်ဆွေတွေဖြစ်တယ်။ဖခကပို့ဖွင့်ပြလာ။ပို့ပို့စကားပြောလာ။ हालेलुया ။ हालेलुया ။ရှားခလာပါလား။ဒါဆိုရင်ဖခရဲ့မိတ်ဆွေနောက်တခုဘလိုဘလိုဖြစ်လာနိုင်မလဲ။ငယ်ဆက်လေးမှာငယ်ဆက်လေးမှာဒီလိုပြောတယ်။တင်တို့ဒီငါငါပညာတည်းများတော့ ပိညာငါပိည e ာသမယာတိုးကိုကျင်းဆောင်နေငါဣအဆွေဖြစ်ကြ၏ hallelujah အာမင်ယေရှုရဲ့ယေရှုစကားကိုနားထောင်နေသူကယေရှုပြောသည်မျှယေရှုပိညာတမယာယေရှုပြောတဲ့စကားတွေကိုနားထောင်နေဖခင်ရဲ့စကားနားထောင်နေခြင်းဖခင်ရဲ့မိတ်ဆွေဖြစ်တယ် hallelujah တချို့ကစဉ်းစားဖခင်ရဲ့မိတ်ဆွေဖြစ်အောင်ငါဘယ်လိုလုပ်အောင်စဉ်းစားဖခင်ရဲ့မိတ်ဆွေဖြစ်ချင်တယ်ဆိုရင်ဖခင်စကားနားထောင် Hallelujah ဖခါရဲ့မိတ်ဆွေဖြစ်ခြင်းနဲ့ဆိုရင်ဖခါရဲ့မိတ်ဆွေတွေနဲ့မိတ္တဟတာဖွဲရမယ်ဖခါရဲ့မိတ်ဆွေဖြစ်တဲ့ကျွန်တော်တို့ရဲ့ဝိညာဉ်ဖက်ခင်တွေနဲ့ကျွန်တော်တို့မိတ္တဟတာဖွဲရမယ်အဲ့ဒီကျွန်တော်တို့ရဲ့ဝိညာဉ်ဖက်ခင်တွေရဲ့စကားကိုနားထောင်ရမယ်အဲ့လို့ဆိုရင်ကျွန်တော်တို့ကပါဖြစ်တယ်ဖခါရဲ့မိတ်ဆွေဖြစ်ပြီ Hallelujah La Basha ndara baya Hallelujah ကျွန်တော်တို့ကဖခါရဲ့မိတ်ဆွေတွေဖြစ်တယ် Hallelujah Amen ဖခါရဲ့မိတ်ဆွေဖြစ်ခြင်းနဲ့ဆိုရင်တော့ဖခါလူနဲ့တော့ရင်းနှီးဖို့လိုဖခါရဲ့လူဖခါလူရဲ့စကားနားထောင်ဖို့လိုတယ် Hallelujah ယောရှုကဖခားနဲ့ဘယ်လိုယဉ်ညိလာလဲမောရှိစကားမောရှိမှားသသည်အတိုင်အဲ့ဒီအတိုင်တို့ကကျင်းတယ်အဲ့ဒီတိုင်းနားထောင်တယ်မောရှိပြောသည်မှာအားလုံးအဲ့ဒါနေတိုင်းမှာဖတ်တယ်နေတိုင်းနားထောင်တယ်နေတိုင်းပြောတယ်အားကြောင့်ဖခားရဲ့မိတ်ဆွေယောရှုလေဖြစ်လာတယ်ဒါကြောင့်ကျွန်တော်တို့ဟာဖခားရဲ့မိတ်ဆွေကိုလည်းဖြစ်ချင်တယ်ဟာလေလုယဖခားရဲ့ကြုံမဲမဟုတ်တော့ဘူးကျွန်တော်တို့ကဖခားရဲ့ကြုံမဲမဖြစ်ချင်ဆုံးနဲ့ဟာလေလုယကျွန်တော်တို့က ဖခရရဲ့မိဆွေအနေနဲ့ဖခရရဲ့တငယ်ချင်းအနေနဲ့ဟာတငယ်ချင်းဖခရခင်ကဆွေးနွေးချင်းနေတိုင်ပင်ချင်းနေရင်ဖွင့်တမ်းလေးတွေဖခရကြားရှုဒါပေမဲ့ကျွန်တော်တို့ကဖခရကိုကြောက်တဲ့ရင်မဖွင့်ရဲဘူးဘာလို့လဲဆိုကြွန်ကျွန်စိတ်ကမွေးထားတဲ့အတွက်ကြောင့်ဖခရကိုဖခရကိုမဖွင့်ပြရဲမထိုက်တန်ဘူးလို့ခံစားအာလလွေယာဒါပေမဲ့မထိုက်တန်ပေမဲ့ထိုက်တန်စေတဲ့ဖခရဖြစ်တယ်အာလလွေယာဒါကြောင့်ကျွန်တော်တို့ကဖခရခင်နဲ့ရင်နှီးကြုံဝင်ပွင့်ရလဲကျွန်တော်တို့ကဖခရရဲ့ စက <music> ားက <music> ိုနားထောင်わဗျာနဲ့ပူရင်ပြီးဖို့ဗျာနဲ့ပူဟိုမိတ်ဆွေဖြစ်လာဖို့ရန်တွေဗျာစကားကိုနားထောင်ဖို့လိုတယ်ဒီမှာရှိတဲ့ညီကိုောင်မှတွေဇုံးမိဒီမှာရောက်လာတယ်ဆိုတာအလကားမဟုတ်ဘူးဒီအဆီဇင်တွေမှာအပတ်တိုင်းညတိုင်းအမြဲတမ်းပါဝင်နေတယ်ဆိုတာအလကားမဟုတ်ဘူးအဲ့ဒါဖျားရဲ့စကားကိုနားထောင်နေတာဖြစ်တယ်ဟာလေလုယဟာလေလုယဖျားစကားကိုနားထောင်နေတာဖြစ်တယ်ဟာလေလုဒါကြောင့် ကျွန်တော်တို့ရဲ့အတ္တဓာတ်ထဲမှာဘုရားသခင်ကိုဘယ်တော့ဘလို့မြင်လဲပေတရုရဲ့အတ္တဓာတ်ထဲမှာပေတရုကဘုရားသခင်ကိုဘလို့မြင်လဲပေတရုရဲ့အတ္တဓာတ်ထဲမှာဘုရားနဲ့ယင်းနီးတာနဲ့ယေရှုနဲ့ယင်းနီးတာနဲ့မျာလာတဲ့အခါမှာယေရှုကိုဘလို့မြင်သွားလဲဆိုရင်ယေရှုကရေပေါ်မှာလမ်းလျှောက်လာ။အဲ့နဲ့လီပေါ်ကနေလမ်းချလိုက်တော့ဟာကိုတော်နဲ့တူတယ်ကိုတော်ကိုတော်မှန်းရင်ရေပေါ်မှာလမ်းလျှောက်ရတဲ့ လိုင်းလျှောက်ရတဲ့ခွင့်ကိုပေးပါရေပေါ်မှာလိုင်းလျှောက်ခွင့်ရတယ်ကိုတော့အမင်းတော်ရှိပါအာလူးယာယေရှုကပေတရုကယေရှုကိုဘယ်လိုသိလဲရေပေါ်မှာလမ်းလျှောက်နိုင်တဲ့ပညာဆိုတာသိတယ်ဒါကြောင့်ကိုတော့မပိုင်တော့ငါလည်းဒီရေပေါ်မှာလမ်းလျှောက်ခြင်းနဲ့ငါလည်းဒီရေပေါ်မှာလမ်းလျှောက်နိုင်တယ်ကွာအာလူးယာဒါပေမဲ့ကိုတော့မပိုင်တော့မခေါ်နဲ့ငါကြီးထဲမှာနေသွမ်းဒါပေမဲ့ကိုတော့မပိုင်တော့ခေါ်ပါယေရှုကပြောတယ်လာခဲ့ပေတရုပေတရုကခတ်တည်တည်နဲ့ เยซูကိုကြိပ်ပြီးမှတော့တယ်ဒါပေမဲ့သူမျက်လုံးကယေရှုကိုစက်မကြည့်ပဲနဲ့သူဘယ်ရောက်သွားလဲအောက်ကိုရောက်သွားတော့အောက်ကိုရောက်သွားတော့မျက်လုံးရောက်တဲ့နေရာမှာလူပါရောက်သွားဟာ लेलु ယာဒါကြောင့်ကျွန်တော်တို့ကဘာကိုကြည့်နေတယ်လဲဆိုတာယေကြည့်ဖိယားကိုစစ်စစ်ကြည့်ပြီးတော့မှဒီကာလမှာဖိယားကိုညွှော်မှအကြည့်ဒီကာလမှာဘလို့ပဲဖြစ်ဖြစ်ဘာပဲဂျုံကဂျုံကဖိယားကိုညွှော်ကြည့်ရမှအကာလဖြစ်တယ်ဟာ लेलु ယာဖိယားကိုညွှော်ကြည့်နေဆိုရင်ဘယ်ပြက်တနာထဲမှာမကြောက်ရောက် ဘယ်ခက <ismo> ်ခဲတဲ့ပေယောဂာအောက်မှာမှာကျွန်တော်တို့อ่ะရှိနေကြမှာမဟုတ်မလို့ဘုရားသခင်ဟာလေလုယယောဂာတွေတော့ရှိမယ်ပြက်တနာတွေတော့ရှိမယ်ဒါပေမဲ့ယေရှုကိုကြည့်နေတာဖြစ်တဲ့အတွက်ယေရှုနဲ့ယင်းဤတာဖြစ်တဲ့အတွက်အဲ့ဒီပြက်တနာပုံမှာလမ်းလျှောက်ဟာလေလုယအရေးကြီးတာအောက်ကတော့ငုတ်မကြည့်နဲ့ဟာလေလုယပြက်တနာကိုတော့မကြည့်နဲ့ဟာလေလုယဘုရားသခင်ကိုပဲကြည့်ရဟာလေလုယဒါကြောင့်ပေတလူကယေရှုကိုဘယ်လိုသိခဲ့တာဟာနမိတ်လက္ခဏာလုပ်တဲ့ဘုရားရေပေါ်မှာလမ်းလျှောက်နိုင် ပေါ်ဘူး वाले ပေါ်လို့ ਨੇ တီတာထောင်ထဲမှာရောက်တဲ့အခါဖះနဲ့ရင်းနေတယ်။ဖះနဲ့ရင်းနေတဲ့အတွက်ကြောင့်ဖះကိုတိုက်တယ်။ဖះက break through ပေးနိုင်တယ်။ဖះကလွတ်မြောက်ချင်းပေးနိုင်တယ်။ဖះတစ်ခင်ကဒီတီထောင်တကားကိုဖြွေးနိုင်တယ်ဖះ။အရင်တော့ကငါမျက်လုံးကောင်းတယ်။ဒါပေမဲ့မျက်လုံးကောင်းအောင်လည်းလုပ်တယ်ဖះ။ဒါပေမဲ့အဲ့ဒီကောင်းတဲ့မျက်လုံးကိုလည်းပြန်ဖြွေးပေးတယ်ဖះ။ဘောရူကရင်းနေတော့ဒီထောင်ထဲမှာတော့ဒါချင်းကိုခံရတယ်။အပိတ်ခံရတယ် ဒါမဲ့ဒီထောင်ထဲကနေလွတ်နိုင်တဲ့ဖရာဖြစ်တယ်။ဒါကြောင့်သူကအေးဆေးပဲ။မပါလို့လေဖရာတိခင်ကိုချီးမွှန်းတယ်။ဗာတခြင်းနဲ့ချီးမွှန်းလဲတော့ကျွန်တော်လည်းမသိ။ဟာလေလုယာ။ဖရာတိခင်ကိုချီးမွှန်းရင်ချီးမွှန်းရင်လေထောင်တံခါးတွေကအလုတ်ပြီးတော့မှမြေကြီးကလှုပ်တုံလှုပ်ပြီးတော့မှတန်ကြိုးတွေအလုံးပြတ်ဖြတ်သွားတယ်။ပါလို့လေပေါလုကဖရာတိခင်ကိုထောင်တံခါးဖွင့်ပေးနိုင်တယ်ဆိုတာသူသဘောပေါက်လို့ဖြစ်တယ်။ဒါကြောင့်ချီးမွှန်းနိုင်တယ်။အဲလိုမျိုးတာသဘောမပေါက်ဘူးဆိုရင်ထောင်ထဲမှာ ချီးမွမ်းလို့အရိုက်ခံရရင်မလိုလုံးဘူး။ဒါပေမဲ့အခြေအနေတိုင်းမှာဘုရားကအတူပါရှိနိုင်တယ်ဆိုတာယုံကြည်တဲ့အတွက်ကြောင့် तू ဟာချီးမွမ်းနိုင်တယ်။ဟာလေလုယ။နောက်တစ်ယောက်เนาะစံသာတွေကတော့အော်เนาะအားလုံးကယဉ်နီးပိသားဖြစ်တဲ့အတွက်အော်မဖတ်ပြတော့ဘာလို့လဲဆို။နောက်တစ်ယောက်ကပါဘာလို့လဲဆို။တိုင်ဟေလတိုင်ဟေလကပါလဲဆို။ Zoom တောင်းရဘူးဆိုပြီးတော့မှအမိန်ထုတ်တာ။ဒါပေမဲ့အဲ့ဒီမတိုင်ခင်တုန်းက तू ကဘာလို့လဲ။ ဖះနဲ့စုတောင်းတယ်ဖះနဲ့အချိန်ယူတယ်တရက်သုံးချိန်ဖះနဲ့အင်ကောင်တာဖြစ်တယ်ဖះနဲ့စုတောင်းတယ်မေတ္တာဟာရဖွဲ့တယ်စုတောင်းတယ်စုတောင်းတယ်အဲ့ဒါကိုလူတွေကမနာလို့လူတွေကမြင်တဲ့အခါမှာတိုင်သာထုတ်ပြီးတော့မှစုမတောင်းအောင်ဒီတခြားဖះကိုမကိုကိုွဲရဘူးစုမတောင်းအောင်စုတောင်းရင်ရှင်တဲ့တွင်းထဲကိုချချင်းခံရအမင်းစာထုတ်တယ်ဒါပေမဲ့ဒန်ရေရကသူ့ဒကာအေးစီတယ်နာကိုကိုွဲတဲ့ဖះကရှင်တဲ့ထဲကြီးမြတ်ဟာလေလုယ ငါကိုကိုွယ်တဲ့ဖခါကငါစုတောင်းနေတဲ့ဖခါကရှင်တိတ်ပစာကိုပေးနိုင်တယ်။ဟာလေလုယ။ကျွန်တော်ကရှင်တိတ်စာဖြစ်မှာမဟုတ်ဘူးရှင်တိတ်ကငါအစာဖြစ်မယ်။ဟာလေလုယ။တူကဖခါကိုရင်နီးတဲ့အတွက်ကြောင့်ဘယ်တော့မှစုတောင်းတာမချော့ဘူး။တူကရေးလေစုတောင်းတာပုံမှန်တိုင်းပဲပြန်စုတောင်းတာ။အဲမှာဒီရဲ့ကြတော့ဘာဖြစ်လဲဆိုေ။ဘင်းရဲ့ စည်းကံကိုဖောက်တယ်အမိ ंसा ကိုဖောက်တယ်ဆိုပြီးတော့မှဘာလို့လဲချင်းသိမ့်တွင်းထဲမှာချက်ချင်းကိုခိုင်းရတယ်ချင်းသိမ့်တွင်းထဲမှာအေးဆေးပဲဟာလေလုယချင်းသိမ့်နှုတ်ကိုဘယ်သူလာပိတ်တာကောင်းကင်တမန်တွေကလာပိတ်တယ်ဟာလေလုယဘာဖြစ်လို့လဲဒံရီလကဖခင်ရဲ့ယဉ်သိပိတာဒါကြောင့်ပြက်တနာကိုယဉ်ဆိုင်ဖို့မကြောက်သူစူးတောင်းစရာရှိတာဆက်စူးတောင်းတယ်ကျွန်တော်တို့ဒါဆိုရင်အာစူးတောင်း ông လာမတီဟာလေလုယချင်းသိမ့်တွင်းထဲမှာချာဖဲရွေနော်ဒါကြောင့်မလို့ကျွန်တော်တို့က ဖះနဲ့ရင်းနေရတော့ကျွန်တော်တို့တမ်奶奶းပါ ਹਾਲੇਲੂਇਆ အာမင်ဖြင့်နောက်နောက်တစ်ခုอ่ะชาตရွတ်เมษะเบเน่กุ้งတို့อ่ะဘာလဲစေတန်ยีละก็လေဖះဘုဘလိုမင်းကဲတင်နိုင်ねဖះကဲတင်ရှင်းနေလေမြင်ဒီ3ယောက်ကလေပါမြင်လေစေဒီယုတ်ตุကိုကိုယ်ွယ်อ่ะဒီယုတ်ตุကိုမကိုယ်ွယ်ရေးမိသေးมาချက်ချင်းခိုင်းอ่ะတို့တော့အစစ်သားတယ်နဲနဲရီတယ်ဟာဟာဟာငါတို့ဖះကအဲ့လောက်မသေးဘူး ငါတို့ဖះကမီးနဲ့သူတဲ့ဖះငါတို့ကိုယ်ွယ်တဲ့ဖះကမီးကိုဖန်ဆင်းတဲ့ဖះမီးလာကတော့တနာတယ်မင်းတို့ပြောတဲ့အတိုင်းငါဒီငါတို့ကဒီဖះဒီယုတ်သူတွေကိုမကိုယ်ွယ်နိုင်ဘူးငါကငါတို့ကသာရတ်ဖះကိုပဲကိုယ်ွယ်မယ်ငါတို့ကိုယ်ွယ်တဲ့ဖះကတေးတေးမဟုတ်ဘူးမီးแท้ကနေကဲတင်နိုင်တဲ့ဖះဖြစ်တဲ့မီးแท้ကနေကဲတင်နိုင်တော့သာရတ်ဖះဖြစ်တဲ့ มีเทอเนี่ยเล็กเกเต็งอုံးมั้ยแมเกเต็งแค่ยังตามมาไม่กลัวเป๋อปูกว่าไอ้ဒီယုံသူကိုฮาเลลูยาทารတ်ဘုရားကိုပဲကူပွဲဟာเลลูยาအဲ့ဒီมีเท่မှာရောက်သွားတဲ့ခါမှာဘုရားသဏ္ဍာန်နဲ့တူတဲ့ယေရှုကသူတို့၃ယောက်နဲ့အတူရောက်လာတယ်ဟာเลลูยาသူတို့ကဒီဒီလိုမျိုးယုံကြည်ခြင်းတွေကဘလို့ <th> နိုင်တာလေဒီလိုမျိုးဘုရားကိုယုံကြည်နိုင်အောင်ဒီလိုမျိုးစမ်းစမ်းခံနိုင်အောင် ဘုလို့နေနေကြတာဖခါနဲ့အင်ကောင်တာဖြစ်ခဲ့တာဖခါနဲ့ယဉ်နေခဲ့တာဖခါနဲ့တကယ်ချင်းမိတ်ဆွေတွေဖြစ်ခဲ့တာဟာလေလုယာဒါကြောင့်တို့ရောအားကျအားကျလုံနိုင်တယ်မကိုကိုွယ်ဘူးငါသာရဖခါကိုပဲကိုကိုွယ်တယ်ဟာလေလုယာဖခါတိခင်ကမိသေးကနေထုတ်ပြလိုက်တယ်ဟာလေလုယာတို့ရောဖခါတိခင်ကဲတင်ရှင်နေနဲ့တည်ထားတယ်ဘယ်နေရာရောက်ရောက်ဖခါတိခင်ငါတို့ကိုကဲဟုတ်မယ် ဒါကြောင့်ဒီမှာရှိတဲ့ညီအစ်ကိုမောင်တော်များဒီနေ့ဖရာတခင်ကိုကျွန်တော်တို့ဘလို့မြင်ကြမယ်အခုလောလောဆယ်ရောအခုအချိန်ဒီမှာရောဖရာတခင်ကိုဘလို့မြင်ကြမယ်မကြမှာတဲ့သူတွေနာကျင်ချင်းဝေဒနာကိုခံစားနေရတဲ့သူဖရာတခင်ကိုဘလို့ဆက်ပြီးတော့မှမြင်မယ်အဲ့ဒီအနာယောဂါကနေအနာပျောက်စေတဲ့ဖရာလို့သင်မြင်ရင်ညီညမှာဖရာတခင်ကအဲ့ဒီအနာယောဂါထဲကနေလොမြောက်ချင်းပြီးလေဟာလေလုယ ဖရယာဒခင်ကဆင်းဒုက္ခအမျိုးမျိုးထဲကနေကယ်လွတ်နိုင်တဲ့ထောက်ပန်းနိုင်တဲ့အရှင်လို့သင်ဟာတည်ထားတယ်ဆိုရင်အဲ့ဒီထောက်ပန်းခြင်းတွေအဲ့ဒီဖရယာရဲ့ကြွယ်ဝခြင်းဖရယာရဲ့ကောင်းချီးမင်္ဂလာတွေဟာတင်းထန်ကိုဖော်ပြလာနိုင်တယ်။အာလလူးယာ။အာလလူးယာ။တင်ရပင်နေဖရယာဒခင်ရဲ့နှမိလက္ခဏာကိုခံစားရလိမ့်မယ်။အာလလူးယာ။တင်ရပင်နေဖရယာဒခင်ရဲ့ထောက်ပန်းခြင်းတွေကိုခံစားရလိမ့်မယ်။ ကျွန်တော်တရားကိုဆုတောင်းပေးဖို့ပြီးခဲ့တဲ့တပတ်နှစ်ပတ်မှာငွေကြီးကျေးအတွက်ဆုတောင်းပေးတဲ့အခါမဖြစ်လာเลยသူရဲ့ပတ်ဆန်အိတ်မှဒီဟိုဝါမြန်မာပြည်မှာကလေးမျိုးမှရှိပတ်ဆန်အိတ်မှပတ်ဆန်၅တောင်းရှိတယ်ခက်ခဲတဲ့ကာလမှာအဆင်မပြေမှုကာလမှာဒါပေမဲ့ဆုတောင်းပေးတဲ့အခါမှာ तू ကယုံကြည်မှုအပြည့်ဝရှိတဲ့အခါမှာ तू ကခံစားရတယ်ယုံကြည်ခြင်းနဲ့ပြည့်ပေယုံကြည်ခြင်းနဲ့ဆုတောင်းတဲ့အခါမှာအားဩစရာပဲအဲ့ဒီနောက်ပိုင်းမှာ နေရင်ဈေးသွားတယ်တแยမှာ3လိခမဟုတ်လဲဝယ်တယ်ဈေးလဲဝယ်တယ်နေ့တိုင်းဈေးသွားတယ်အဲ့ဒီ9000ကဒီနေ့ကြီးမဟုတ်ဟာလေလုယဘတ်ဆန်အဲ့ထဲမှာအဲ့ဒီ9000ကမပြော့ကျွန်တော်တို့ဝိညာဉ်ပတ်ခင်ဆရာကျော်ชัวရုဆူတောင်ပေးတဲ့ခါမှာဘတ်ဆန်နေမယ့်လက္ခဏာတွေဖြစ်တယ်အနာငိမ့်ချင်းနေမယ့်လက္ခဏာတွေဖြစ်တယ်မမြင်ဘူးမကြားဘူးတဲ့ဟာနေမယ့်လက္ခဏာတွေဖြစ်တယ်ဘာလို့လဲဖခင်ကဘယ်လိုလဲ မြင်တဲ့အတိုင်ဖြစ်လာတယ်။ဒါကြောင့်ဒီမှာရှိတဲ့မိစေကြီးကိုမောင်နမမပြရားခင်ကိုဒီညမှာဘယ်လိုမြင်မလဲ။အာလလူးယာ။ဒီညမှာဘယ်လိုမြင်မလဲ။ကောင်းကြီးပေးနိုင်တယ်လို့မြင်၊ကောင်းကြီးခံစားတယ်။တွေ့ဝချင်းပေးနိုင်တယ်၊ဘလို့ချင်းပေးနိုင်တယ်။ငါကကုမ္ပဏီပြန်ထလာမယ်။ငါကကုမ္ပဏီကိုပြရားခင်ပြန်ကောင်းကြီးပေးနိုင်တယ်။ငါစီးပွားရေး၊ငါအမှုတော်ကိုပြရားခင်ပြန်ကောင်းကြီးပေးနိုင်တယ်လို့မြင်တယ်။ဒီမြင်နဲ့ဒီယုံနဲ့ဆိုရင်အဲ့ဒီတိုင်းဖြစ်လာလိမ့်မယ်။ယုံကြည်တာလည်းမတူတော့ဘာတို့လို့လဲဖရားရဲ့ရှင်ကြီးကောင်းဝင်သွားပြီ။ ဟာလေလုယဘုရားရဲ့ယဉ်ဤခြင်းကအယံပဲယည်ကြည်တယ်ဘုရားရဲ့ယဉ်ဤလေးလေးယုံကြည်မှုဟာမတူတော့လို့ဒီပဲဟာလေလုယဒါကြောင့်မကြခင်ဒီမှာရှိတဲ့ညီကောင်မတို့နာမည်ကြီးအမှုတော်ဆောင်တွေဒီထည့်ရနေထွက်လာမယ်မကြခင်နာမည်ကြီးကုမ္ပဏီပိုင်ရှင်တွေထွက်လာမယ်မကြခင်နာမည်ကြီးစီးပွားရေးသမားတွေပေါ်ထွက်လာလိမ့်ဘာဖြစ်လို့လဲဘုရားရဲ့ယဉ်ဤကြောက်ဝင်တဲ့ခါမှာဘုရားကငါ့ကိုကောင်းကြီးပေးထိုင်မှာပါလား အဲ့လိုမြင်တဲ့နေ့မှာတင်ဖြစ်လာ။ဟာလေလုယာ။အာမင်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 ကျွန်တော်တို့အမြင်တွေပြောင်းရပြည်တနာတွေကြီးနေတဲ့မျက်လုံးတွေတိတ်လိုက်တော့ရုတ်သိမ်းလိုက်တော့ဟာလေလုယာ။ဟာလေလုယာခဏခဏအသတင်းစိုးတွေခဏခဏပြည်တနာတွေကိုကြီးနေတဲ့မျက်လုံးတွေကျွန်တော်ကရုတ်သိမ်းပြီးတော့မှသဟာရဖရားကိုမျှောကြည့်ရ။ဟာလေလုယာသဟာရဖရားကိုမျှောကြည့်မယ်။သဟာရဖရားရဲ့ယဉ်ဤတဲ့မိတ်ဆွေကျွန်တော်တို့ရဲ့ဝိညာဉ်ဖတ်ခွင့်ဝိညာဉ်မြင့်ခွင့်တို့ရဲ့ဇကားကိုနားထောင်ပါမယ်။ဟာလေလုယာဒီနောက်ဆုံးသောကာလမှာရောဘသူတွေအောင်းမြင်မလဲ။ မောရှိရဲ့စကားကိုနားထောင်ပြီးမောရှိရဲ့ညွန်ကြားတဲ့အတိုင်းလောက်ဆောင်တဲ့သူတွေကဝတ်ပြောတော့ပြီးခံ탄ပြီးတဲ့ကိုဝင်ရလိမ့်မယ်။အာလူးယာ။အဲဒါကြောင့်ကျွန်တော်တို့ဟာဖခင်ဗိတိဌာတဲ့ကောင်းဆောင်ပြီးဝိညာဉ်ဖက်ခင်နေရှိတဲ့သူတွေရဲ့စကားကိုတော်နားထောင်ဖို့လိုတယ်။အာလူးယာ။အာလူးယာ။အာလူးယာ။ရှီကာလာပါယာ။ရှီကာလာပါယာရှန်တာရာပါယာရှီကာလာပါယာရှန်တာရာပါယာ Hallelujah hall elujah, hall elujah. Ano, uh, Hallelujah ano, uh, hari, uh, uh, ano, Hallelujah ကျွန်တော်နှလုံးသားတွေပြင်စေရ Hallelujah နှလုံးသားတွေခုချိန်မှာပြင်စေရကျွန်တော်အချို့အရာတွေဘုရားသခင်ပေါ်ပြတဲ့ဟာတွေဒါရှိတယ်ဘုရားသခင်ကျွန်တော်စုတောင်းပေးခြင်း Hallelujah ကျွန်တော်တို့ရဲ့အမြင်ကိုဘုရားသခင်တွင်ပေးပါလို့ကျွန်တော်တို့ဆုတောင်းရ Hallelujah ဘုရားကကိုမြင်နိုင်ပွင့်အဲ့အတွက်ဘုရားကရင်မြင်နိုင်ပွင့်အဲ့အတွက်ဘုရားသခင်ကျွန်တော်တို့ရဲ့မျက်လုံးကိုတွင်ပေးပါကျွန်တော်တို့ရဲ့နှလုံးသားတကားကိုတွင်ပေးပါ Hallelujah ယောရှုကဲတို့ကျွန်တော်တို့က မောင်ချီစီရေးသားထားတဲ့မောင်ချီပြောသည်မှာလုံနိုင်ဖွယ်အောင်တွေဖရာထခင်ညွန်ကြားထားတဲ့အတိုင်းတွားနိုင်တွင်လေဘုရောမာစားပါဒီနေ့ကျွန်တော်တို့ရဲ့ဖရာထခင်ကိုအမြင်အတိုင်းဒီနေ့မှာတက်သေးရမှာဖြစ်တယ်ဟာလေလုယ